Ini dalam narone netang ayang azane gukune koza tegre detang donga kone kone dubudela sang kone ya trene netang sacha kone February la desene ngaya denela ni nane bain chenga kala ne ding badamya dong ne athma ke sin jamba bilo ado wibadana se ya lobe dia sakan boy yi 6 ရက်မြောက်နေ့နာနဲ့ဘိန်းချင်းကကာလဖြစ်ပါပြီဒီနေ့နာနဲ့ဘိန်းချင်းကကာလမှာတို့ယောဂီဘုရောကောင်းပေါင်းတို့နေရာချင်းနာဓမ္မတမ်းဓမ္မတိရှိတယ်မနေ့ကစကားပြောခဲ့တဲ့တမန်ဒိဋ္ဌိအကြောင်းနဲ့ပတ်သက်ပြီးတော့နာကြားမှာဖြစ်ပါပြီမနေ့ကဟိုစကြညထုတ်ခေါ်ယောဂီတူကထုတ်ခေါ်ဘုန်းကြီးနာမှာတရားဝင်ပြီးတော့ဒီဘုန်းကြီးနာကိုတရားလမ်းလျှောက်ပါအဲ့ဒါနဲ့သူမေးကြည့်တယ်အဲ့ဒီမှာဒီနေ့အလောက်ချင်းဘယ်နှချိန်ရှိသလဲဆိုတော့တရက်လုံး7 နာရီအချိန်ရှိတယ်ထုတ်ခေါ်7 နာရီလုံးတရားထိုင်ရတာလားဆိုတော့မဟုတ်ဘူးတဲ့တရားထိုင်ရတဲ့အချိန်စဉ္ညာချောရတဲ့အချိန်က6 နာရီတဲ့။ကျန်တဲ့9 နာရီကတရားနာတယ်တဲ့။ဘုန်းကြီးကဒီနေ့2 ကြိမ်ဟောတယ်။ဦးစင်းကဒီနေ့1 ကြိမ်ဟောတယ်။ဥပုပ်ဆရာတော်ကြီးခွေကတရက်2 ကြိမ်ဖွင့်ပေးတယ်တရားနာတဲ့အချိန်5 ကြိမ်ရှိတယ်တဲ့အဲ့တော့တရားအားထုတ်တဲ့အချိန်6 နာရီရှိတယ်အဲ့လိုဆိုငါတို့ယောဂီရတော့ပုံများနေသေးတယ်ကွာသူယောဂီက9 နာရီရှိတယ်အလောက်ချိန်9 နာရီဟုတ်လားမနေ့က1 နာရီခွဲနေ့လေ1 နာရီခွဲ2 ခါည1 နာရီခွဲ1 နာရီခွဲ4 ခါဆိုဘယ်လောက်ရှိတော့6 နာရီနောက်ပြီးတော့စင်တာ1 နာရီ9 နာရီမနေ့ကခဏနေ1 နာရီ7 နာရီဒီနေ့7 နာရီရှိတယ်ဗျအားထုတ်ခြင်းဒီတို့ယောဂီတွေ7 နာရီတရားတော်ပါနေတယ်ဥဆောင်ငါပြူပြတဲ့ဖြစ်တယ်မဟုတ်ဘူးဒီဘက်ကဓာတ်နေတယ်ဟောတာရာကသူ့ဘက်ကနာတဲ့တရားတာပေါ့အဲ့တော့ဦးဇင်းစဉ်းစားမိသွားတာအိုးဒီနေ့တရား9 ကြိမ်နာတယ်လို့ပဲဘိုးလည်းပဲအဲ့လိုလုပ်ရမယ်ဂိမ်းဆိုင်သွားအေးဖြစ်နေတော့တယ်အခုတည်းက9 ရက်ရှိပြီလို့ခြေပြိုးရတာနဲ့ဝိပဿနာနှလုံးမပါသေးဘူးပြောရင်လည်းပထမဦးဆုံးကဦးဇင်းတို့ဒီတရားစခန်းမှာတော့သုတ်ပြနဲ့ပထမကြည့်ခေါ်သွားမယ်ဆိုပြီးတော့မှ3 ရက်လောက်နဲ့ပြည့်နဲ့ခွာပြီးပထမရှာပြီးနောက်တည်းအဲ့ဒီမှာမလုပ်လဲဆိုတဲ့ဦးဇင်းတို့ရှင်းပြီးနဲ့တန်းသွားမယ်အဲ့ဒီကနေလက္ခဏာတင်ပြီးတော့လက္ခဏာရှင်းတင်ပြီးတော့သစ္စာသိမှမလို့ဦးဇင်းတို့စက်ကူးတယ်ဒါပေမဲ့မရဘူးတိတ်ထိုက်တဲ့အရာတွေရှင်းထိုက်တဲ့အရာတွေမနဲ့ခင်ပိုင်းမရှင်းဘူးဆိုရင်မပြည့်စုံညနေပိုင်းမှာလည်းတိုက်တွန်းတဲ့အားပေးတဲ့နဲ့ဟာမပါဘူးဆိုရင်အားမပါအချိန်အားမကောင်းဒါနဲ့ခါရင်းကမန္နာထက်ပူပြီးတော့အခြေအနေကဆိုးသွားတယ်အခု9 ရက်ကုန်သွားပြီပရမတ်စကလုံးပြည်သက်တာမပါသေးဘူးအဲ့တော့ငါထုတ်ခေါင်ဘုန်းကြီးလိုလောက်ရမယ်ဂိမ်းဆိုင်သွားပြီပဲလို့ဒီနေ့တရား5 ချိန်နာခိုင်းဖို့လိုသွားပြီလို့စဉ်းစားမိသွားတယ်အဲ့တော့ဘာလို့လဲတရားအားထုတ်တဲ့အချိန်မှာတော့နေ့လည်းဘိမှန်တော့အလုပ်တရားတွေနာကြတယ်မလားမနာဘူးလားအဲ့ဒါအရေးကြီးတယ်အလုပ်စဉ်နဲ့ပတ်သက်လို့ဒီကံဟောထားတာ
အလုပ်ဝေးတရားဆိုပြီးသိတာရှိလို့တော်သေးတယ်။မဟုတ်တော့ဒီတဲ့ကိုထဲဟောအောင်အချိန်မလောက်အဲဒါတော့ထုတ်ခေါင်ဆရာတော်ကြီးတရားကိုဒီနေ့9 နာရီအချိန်ပေးရဟောအဲ့လောက်မှပြည့်စုံတဲ့အနေထားရှိတာဟုတ်လို့အဲ့ဒါဦးဇင်းကဲခတ်မှုပါတရားအထုတ်တာကအားထုတ်တဲ့နည်းကမခက်ဘူးရှေ့ဘက်ကနားလည်အောင်သဘောပေါက်အောင်ပြောရတဲ့အရာကအချိန်ကုန်အားထုတ်နည်းဆိုဘုန်းကြီးတဏှာကြီးလောက်ထိုင်ပြောရင်အရိယာမဲ့ဆက်ရအထိကျင့်လို့ရတထိုင်ထိုင်နဲ့အကုန်လုံးပြောသွားလို့ရအဲ့တော့သဘောပေါက်အောင်ရှင်းတဲ့နေရာရှင်းနေရတာအချိန်ကုန်အဲ့လိုအနေထားမှရှိတယ်အဲ့တော့ရှင်းတဲ့အရာတွေလည်းပဲဒီမှာတော့အားရရတယ်လို့မရှိသေးဘူးဒါပေမဲ့လို့အချိန်တန်10 ရက်စခန်းက49 ရက်စခန်းဟောကြည့်ပြီးတဲ့နောက်10 ရက်စခန်းအားမရပြည့်စုံဟောဖို့အချိန်ရလက်ထပ်မှာတော့ပြောရင်လည်းအချိန်ကုန်သွားမှာဒီနေ့မနေ့ကတာမာဒိဋ္ဌိဘာလဲလေဘုရားဘုရားရှင်ပွင့်လာခြင်းဟာတာမာဒိဋ္ဌိတစ်လုံးသိဖို့ပွင့်လာခြင်းဖြစ်တယ်ဒါကြောင့်ဘုရားဘုရားရှင်သက်တော်ထင်ရှားရှိတော်မူစဉ်ခါကာလတုန်းကဘုရားဘာသာဝင်ဆိုတဲ့စကားလုံးမရှိဘူးတာမာဒိဋ္ဌိအယူရှိတဲ့လူမျိုးလို့စကားလုံးအသုံးပြုတာအဲ့ဒါလိုပဲအသုံးပြုကြတာဖြစ်တယ်အဲ့တာမာဒိဋ္ဌိအယူရှိတဲ့လူမျိုးဆိုပြီးတော့တာမာဒိဋ္ဌိအယူရှိကြတဲ့လူမျိုးအပြင်တာမာဒိဋ္ဌိအယူမရှိကြတဲ့ဒိဋ္ဌိတွေကိုကြတော့အညဒိဋ္ဌိဟာဒီလိုစကားလုံးသုံးတာဘုရားလက်ထက်ကာလတော်မှာဘုရားဘာသာဆိုတဲ့အသုံးမရှိဘူးအဲ့တော့ဆိုလိုတာကဘာလဲဆိုသမာဓိဋ္ဌိဆိုတဲ့စကားလုံးအရေးဘလောက်ပါတယ်လဲဆိုတဲ့အခါဘုရားဘုရားရှင်လည်းပဲလောကမှာပွင့်လာခြင်းဟာအဲ့ဒီမှာတိအမြင်မှန်ကန်မှန်ကန်ကတိနေစေဖို့ဘုရားရှင်လည်းပွင့်လာခြင်းဟောပြတဲ့တရားဒေသနာတော်တွေလည်းပဲအမှန်တရားသိဖို့ဟောတာဖြစ်တယ်ဘာတရားသိဖို့လဲမှန်တရားဘာနဲ့သိတာလဲဆိုအာမဒိဋ္ဌိဘာပြောစမ်းသမာဓိဋ္ဌိစီဘယ်နှမျိုးရှိလဲဆို5 မျိုးရှိပါတယ်သမာဓိဋ္ဌိဘယ်နှမျိုးရှိလဲအဲ့ဒီသမာဓိဋ္ဌိ5 မျိုးကကာမတက္ကကသမာဓိဋ္ဌိသာနာသမာဓိဋ္ဌိဝိပဿနာသမာဓိဋ္ဌိမေသမာဓိဋ္ဌိဖို့သမာဓိဋ္ဌိသမာဓိဋ္ဌိဘယ်နှမျိုးရှိလဲဘုန်းကြီးဟောတဲ့တရားနဲ့မပြီးဘူးနော်အိမ်သားကြတော့ဘုဂုတ်ဆရာတော်ကြီးတရားနာမယ်တရားအားပဲနာမများများနာမနည်းနည်းပဲသိတာဒုက္ခနာမကိလေသာထူလုံးလို့တရားတော်တော်နဲ့မဝင်နိုင်ဘူးဒီဘုန်းကြီးဆိုတော့ထဲမှာနေတာ4 နှစ်အထိဘာမှမသိဘူးရှင်းအောင်ပြောရင်တော့တရားများများနာမဒီတိုင်းအားထုတ်နေ4 နှစ်လုံးလုံးအားထုတ်တယ်ဗျဘာမှသိမလားဘူးဗျဘာလို့လဲနားထောင်ဖို့တရားမှမရှိတာဘူးဖောက်ဖို့စာအုပ်လည်းမရှိဘူးတော့တယ်မှာအဲ့လိုဆိုတော့ဘေထုံနဲ့လောက်ပဲဘေထုံနဲ့အဲ့ဒီမှာခြံလုံးနဲ့ခါတာလုံးလိုက်ဖြစ်သွားတယ်ဘာမှမကုန်ဘူးလို့ရုပ်ဘာကြောင့်ဒီနာမ်ဘာကြောင့်ဒီဖြစ်နေတယ်အဲ့ဒါတော့သမာဓိရတော့ရှိတာပေါ့အားကောင်းတာပေါ့သမာဓိရတော့ special ဖြစ်လာတယ်စိတ်တွေကြည်ရှင်းဝင်းတော့ထိုင်ပြီးမထချင်တော့ထိုင်ပြီးဘာလုပ်နေတယ်လဲသမာဓိနဲ့ဝမ်းမိုင်းနေတာလေပိုင်းစားနေမှာပေါ့အဲ့လိုတရားမနိုင်အဲ့လိုလမ်းလွဲအများကြီးရှိတယ်အဲ့တော့တရားများများနားမယ်အိမ်မှာပြန်ရောက်လဲဒီဘုန်းကြီးခေါ်တဲ့တရားနဲ့မလုံတော့ဘူးဒါအစပေါ်ပေးတာအဲ့ဒါကြောင့်အခြေခံဝိပဿနာလို့ခေါင်းစည်းတတ်ထားပါလေဗျာဘာအခြေခံပေးသလဲလေဒီဆရာတော်ကြီးစာအုပ်ဖတ်တတ်ဖို့ခံပေးတဲ့အခြေဘုဂုတ်ဆရာတော်ကြီးတရားနာတတ်ဖို့ခံပေးတဲ့အခြေအဲ့တော့အလုံးစင်ကတော့ဒီဟာဦးဇင်းတို့ပြောတဲ့ဟာကိုပြောတဲ့အတိုင်းလောက်တဲ့အတိုင်းသိမယ်အာမခံချက်ရှိတယ်ဥစ္စာတော့ဓမ္မကုထင်လုံးတော့အာမမခံလောက်တဲ့အတိုင်းသိတယ်အဲ့ဒါတော့ဥစ္စာလို့သဘောပေါက်အောင်ရှင်းဖို့တတ်တော့ဘုဂုတ်ဆရာတော်ကြီးတရားများများနားမရတယ်ဒီဘုန်းကြီးခေါ်တဲ့တရားနဲ့မလုံတော့ဘူးဆိုတာနားလည်ထားမှရမယ်ဟုတ်လားအိမ်ပြန်ရောက်တရားနာမယ်များများနာအဲ့တော့ဒီနေ့တရားတစ်ပုဒ်နာဖြစ်အောင်နာအဲ့လိုစိတ်ပါလက်ပါနာအဲ့လိုမရအဲ့တော့နာပါများမှာသဘောဘာဆိုလို့လဲလို့ခမမ်းမိတယ်မှာအခုကြည့်အလုံးသောတရားတွေများစွာနာတဲ့တရားတွေထက်မှာဘာသဘောပေါက်စေရှင်လဲဆိုတာသမာဓိဋ္ဌိဘာလဲဟဲ့သမာဓိဋ္ဌိပါ
သမာဓိဋ္ဌိမှာဘယ်နှမျိုးရှိတယ်၅မျိုးအဲဒီ၅မျိုးကကာမတက္ကတာသမာဓိဋ္ဌိသာနာသမာဓိဋ္ဌိဝိပဿနာသမာဓိဋ္ဌိမဲ့သမာဓိဋ္ဌိခိုးသမာဓိဋ္ဌိတခြားမလေ့လာခြင်းနဲ့အဲဒီသမာဓိဋ္ဌိဝယ်သဘောပေါက်အောင်လေ့လာသူရဲ့ဆန့်ကျင်ဘက်တွေပိဋကဒိဋ္ဌိလို့နားလည်လာတယ်ဒိဋ္ဌိတွေသူရဲ့ဆန့်ကျင်ဘက်ဖြစ်တယ်သမာဓိဋ္ဌိကဒိဋ္ဌိကသူ့ရဲ့ဆန့်ကျင်ဘက်ဖြစ်တယ်အဲ့ဒီမှာနောက်ပြီးတော့မှဒီတမ္မာဒိဋ္ဌိကနေဘယ်ပေါ်ကြည့်ပြီးအလုတ်လောက်သွားမှလဲခန္ဓာကြည့်ပြီးအလုတ်လောက်သွားခန္ဓာကြည့်ပြီးအလုတ်လောက်သွားတော့ဘာတွေပါလာမလဲကိလေသာတွေပါလာကိလေသာတွေပါတော့ဘာဖြစ်လာမလဲဉာဏ်ထက်လာဉာဏ်ထက်ရင်ဉာဏ်အရှင်းရှင်းတက်လာမယ်ဉာဏ်စဉ်အလုံးပြီးပြီပဲတမ္မာဒိဋ္ဌိနားလေသူ့ရဲ့ဆန့်ကျင်ဘက်လို့ဆိုရတယ်အဲ့ဒီမှာကိလေသာကိုလည်းနားလည်သွားမယ်ခန္ဓာကိုလည်းသိသွားမယ်သမာဓိရှိလေးလာရင်းနဲ့ကိုအဲ့ဒီမှာကိလေသာသဘောကိုလည်းပဲမလေးလာလို့မရတော့ဘူးတကယ်သဘောပေါက်သွားရင်သူရဲ့ဆန့်ကျင်ဘက်ကိုနားလည်အောင်လေးလာနောက်ပြီးတော့သူတကယ်အလုပ်လုပ်တဲ့နေရာလို့ဆိုရတယ်အဲ့ဒီမှာဗာလဲဆိုခန္ဓာအကြောင်းကိုလည်းမလေးလာလို့ဖြစ်တော့ဘူးလေးလာမှဖြစ်တော့တယ်ခန္ဓာအကြောင်းကိုလေးလာရင်ဘောများရင်အားထုတ်ရင်းကအရှင်းအရှင်းဉာဏ်စဉ်ရဲ့သဘောကိုပဲနားလည်လာမယ်ဘောဓိပက္ခိယ38ပါးကိုလည်းသဘောပေါက်လာလိမ့်မယ်အဲ့တော့အားလုံးဒီသမာဓိဋ္ဌိမှာအချုပ်ချာဗဒနာဖြစ်ပါဒါကြောင့်သမာဓိဋ္ဌိတစ်လုံးပဲလေးလာပါဟိုဒီမလေးလာပါနဲ့လေးလာတဲ့အခါအကျယ်ကြီးလေးလာပါလေးလာရင်ရှင်းသွားလိမ့်မယ်အခြေခံနဲ့အထက်ပိန်းမညာပူညာထိကြအောင်ရှင်းသွားပါလိမ့်မယ်အဲ့ဒီတော့ကဒီအခုပြောတဲ့အဲ့ဒီမှာသမာဓိဋ္ဌိလို့ဆိုရတဲ့ဟာအခြေခံကလေးကခံရတဲ့ဒိဋ္ဌိကဘာလဲကာမတက္ကတာသမာဓိဋ္ဌိပြောကြည့်အောင်လေပါကာမတက္ကတာသမာဓိဋ္ဌိဆိုတာကဘာလဲဆိုကောင်းတာလို့ကောင်းကျိုးပါကောင်းတာလို့ကောင်းကျိုးပါကောင်းတာလို့ကောင်းကျိုးရမယ်မကောင်းတာလို့မကောင်းကျိုးရမယ်ဆိုတဲ့နေရာထဲမှာအဲ့ဒီကောင်းတာမကောင်းတာကောင်းတာဘယ်သူလုပ်လဲငါလုပ်တယ်အဲ့ဒီမှာကောင်းကျိုးဘယ်သူခံစားတာလဲငါခံစားတယ်အဲ့ဒီအချက်မှာပဲရှိသေးတာဖြစ်တဲ့အတွက်ဒိဋ္ဌိမရှင်သေးဘူးအဲ့တော့ကာမတက္ကတာသမာဓိဋ္ဌိကိုအဲ့ဒီဒိဋ္ဌိမရှင်သေးတဲ့အတွက်ကြောင့်မနေ့ညနေကပြောတဲ့စကားလုံးနဲ့ပြောရင်အဲ့ဒီကာမတက္ကတာသမာဓိဋ္ဌိအခြေခံရမှာမှန်ပေမဲ့အဲ့ဒီနဲ့တည်းလမ်းဆုံးနေဘာဖြစ်မလဲမျိုးတဲ့လမ်းပဲဖြစ်သွားဘာလမ်းလဲဒါပေမဲ့အဲ့ဒါကိုလည်းနားလည်ခံရမယ်ကာမတက္ကတာသမာဓိဋ္ဌိရဲ့သဘောကိုလည်းပဲသံသရာကလုံနိုင်တဲ့အခြေအနေမရှိသေးဘူးဆိုတဲ့အနေအထားကိုအကဲခတ်မိအောင်စနစ်တကျလေ့လာမယ်အကြောင်းကောင်းအောင်ဖန်တီးရင်အကျိုးလေးကောင်းပြောဆိုင်မလားအကြောင်းကောင်းအောင်ဖန်တီးတာဘာလို့လဲသူကဖန်တီးတယ်ဒီအရှင်မရှိသေးတဲ့ကံအမြင်ဒီတိုက်ချိမစင်သေးပါကံမြင်ဒီပါမစင်သေးဘာမပါလို့လဲဆိုသမာဓိမပါလို့ဘာလဲသံဃာကောင်းမှပြီပါအဲ့ဒီကံအမြင်ဒီအဲ့ဒီမှာရှင်ချင်းသုံးသခွဲချမ်းစီစီရင်းနဲ့သိနိုင်စွမ်းရှိတယ်ပေါ့ဗျာသုံးသချင်းနဲ့သိနိုင်တယ်ပြောကြည့်အောင်နာကျမတန်းထားတဲ့ဓမ္မဒေသနာကိုအဲ့ဒီနာကျမတန်းထားတာတော့လေးတင်မဟုတ်ဘဲနဲ့အဲ့ဒါကိုတစ်ဆင့်ခံပြီးတော့မှအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့ကြည့်လိုက်တဲ့အနေထားမှာသုံးသကြည့်လိုက်တယ်ဆိုရင်ဘာဖြစ်လာမလဲအဲ့ဒီမှာကာမတက္ကတာသမာဓိဋ္ဌိရဲ့သဘောကိုနားလည်လာမယ်သုံးသယုံနဲ့သိနိုင်ခွင့်ရှိတယ်အဲ့ဒါသုံးသယုံနဲ့သိနိုင်ခွင့်ရှိတဲ့အရာအဲ့ဒါကာမတက္ကတာသမာဓိဋ္ဌိပြောကြအောင်ဟဲ့ကဲအမြင်ရှင်းသွားပြီကာမတက္ကတာသမာဓိဋ္ဌိအကြောင်းကောင်းအောင်ဖန်တီးရင်အကျိုးပေးကောင်းမယ်လို့နားလည်သွားပြီဆိုရင်နောက်တစ်ဆင့်တည်းရမယ်အဲ့ဒါကဘာလဲသာနာသမာဓိဋ္ဌိဘာဒိဋ္ဌိဘာလဲသာနာသမာဓိဋ္ဌိဆိုတဲ့နေရာမှာသာနာသမာဓိဋ္ဌိဆိုတာဆံကိုပြောတာဆံဆိုတာဘာအခြေပြုရတာလဲလို့ဆိုတဲ့အခါကျတော့သမာဓိပြောကြည့်အောင်ဟဲ့သမာဓိရှိမှရသမာဓိကိုလေ့ကျင့်ရတယ်ပွားများရတယ်သမာဓိဆိုတာဒီတိုင်းဖြစ်လာတာလားလေ့ကျင့်ရတာလဲဘာနဲ့လေ့ကျင့်ရတာလဲဆိုဝိရိယတတိနဲ့လေ့ကျင့်ပြောကြည့်အောင်ဝိရိယတတိနဲ့လေ့ကျင့်မယ်ဘယ်ပေါ်မှာလေ့ကျင့်ရမလဲဆိုတာကလေ့ကျင့်စရာကမ္မထာ40ဘုရားဘုရားရှင်ကနေမိန့်တော်မူထားတဲ့ကမ္မထာ40ရှိပါအဲ့ဒီ40ကဘာလဲဆိုအတုပ10ပါး
ကသိန်း10ပါးအနုတ္တိ10ပါးနောက်ပြီးတော့မှမေတ္တာကရုဏာမုဒိတာဥပက္ခမြမဝိဟာရတရား4ပါးသရုဒ္ဓဝဝုဒ္ဓတရား4ပါးအစရှိတရားဖြင့်ကမ္မထံ40ရှိတယ်ဒီကမ္မထံ40ထဲမှာတပါးကိုရွေးရမယ်ရွေးရမယ်ဆိုတဲ့အခါကျတော့လေ့ကျင့်စရာဒီအခုတို့ယောဂီသူတော်ကောင်းပေါင်းလို့နေရခြင်းဘယ်ပေါ်မှာလေ့ကျင့်နေတာလဲဆိုအာနာပါနဘယ်ပေါ်မှာအာနာပါနဆိုတာတခြားလောက်ဝင်လေထွက်လေလိုက်ဝင်လေထွက်လေကိုရှူလိုက်ဆိုင်လိုက်လုပ်နေတာတခြားလောက်ဝိရိယသတိလားဟောဒါလေ့ကျင့်နေတာဘာဖြစ်အောင်လုပ်လဲသမာဓိဖြစ်အောင်ဘာဖြစ်အောင်လုပ်တတိထားပြီးတော့ဝိရိယစိတ်တတိပဲပေါ်မှာထားရတာလဲအာယုံပေါ်မှာထားရတယ်ရှုခွက်အာယုံလဲဝင်လေထွက်လေရပေါ်မှာအဲ့ဒီမှာစိတ်အစဉ်ကြောက်ရောက်နေခြင်းဒီပင်တတိလို့ခေါ်တယ်အာယုံရှိရစိတ်ကြောက်ရောက်ပြောသူအာယုံရှိရအာယုံလဲရှုခွက်အာယုံဗိဒအာယုံနဲ့အစ္ဆဒအာယုံလို့နှမျိုးရှိတယ်နော်မျိုးရှိတဲ့အထက်မှာဗိဒအာယုံလားအစ္ဆဒအာယုံလားအဲ့ဒီမှာဒီမှာကြည့်ဝင်လေထွက်လေလို့ဆိုရတယ်လေးကျင့်ဆရာရဲ့ပုံမှာအဲ့ဒီမှာလေးကျင့်ဘာနဲ့လေးကျင့်တာလဲဝိရိယနဲ့လေးကျင့်ဘာနဲ့လေးကျင့်တယ်ဝိရိယဆိုတာကဘာလဲဝိရိယလို့ပြောနေတာဝိရိယရဲ့စကားလုံးကအများကြီးရောက်ပြီလို့ဝိရိယဆိုတာကဆွဲလို့လည်းသုံးဆွဲမြဲလောက်တာကိုလည်းသုံးတယ်ကျိုးပန်းစွမ်းဆောင်မှုကိုလည်းသုံးတယ်နောက်ပြီးတော့မှဗာလဲဝိရိယဆိုတဲ့နေရာမှာဝိရိယဆိုတာဂယုစိတ်တစ်စိတ်လောက်တာကိုလည်းဆိုလို့တယ်ထက်တန်လောက်တာကိုလည်းပြောတယ်တက်ကြွလောက်တာကိုလည်းပြောတယ်လုံးကြလောက်တဲ့စိတ်ပါလက်ပါလောက်တဲ့အဲ့ဒါဝိရိယကြီးပဲဝိရိယစကလုံးကြီးမနေဘူးအဲ့ဒါဘုန်းကြီးတရားဆုံးသတဲ့အခါထက်တန်တက်ကြွလုံးကြအာပတရားစိတ်ပါလက်ပါဆွဲမြဲလို့ဘုန်းကြီးမဟုတ်လားဟုတ်ပါဗျာပါစကလုံးကိုခေါ်လာတယ်ဝိရိယဒီတရားအလောက်အားထုတ်တဲ့အချိန်ကကြတော့အဲ့ဒီဘာလို့လဲဒီဝိရိယခယူစိုက်ထားတာပြောတာဘာလဲဘာခယူစိုက်တာလဲဝိုင်းနေနေထွက်တယ်အဲ့ဒီဟာစိတ်လွတ်ထွက်မသွားခယူစိုက်အဲ့ဒါတခြားလားဝိရိယလားလွတ်ထွက်မသွားခယူစိုက်လိုက်တော့အဲ့ဒီမှာဘာလဲအတိမမြဲဘူးလားမြဲတာအဲ့ဒီအတိဒီအတိဖြစ်ပါလေညာအတိမဟုတ်ပါအလုပ်ပေးတရားထဲမှာပါပြီသားနော်ပါတယ်မဟုတ်လားပါတယ်တိနေတဲ့ဟာဒီအဲ့ဒါရိုးလေးတိနေတခြားအတိလားတတိအတိလားဟဲ့အဲ့ဒီမှာတတိမြဲအောင်လို့ဝိရိယနဲ့လေ့ကျင့်တယ်ဘာဖြစ်လာသလဲဆိုတဲ့အခါဝိရိယနဲ့လေ့ကျင့်ဖန်များလာတဲ့အချိန်ပြန်ကျင်းနေတဲ့စိတ်စုစည်းပြီးတော့စိတ်တွေကဒီငြိမ်သက်လာတို့ယောဂီသူတော်ကောင်းပေါင်းတို့အနေအချင်းပထမတစ်ရက်နဲ့ဒုတိယတစ်ရက်ကမတူပထမတစ်ရက်ကအတွေးအယံများဒုတိယတစ်ရက်တော့နည်းနည်းလာတတိယတစ်ရက်တော့ပုံနဲလာမနေ့တစ်ရက်ဆိုခါရောက်ခါစားနေတဲ့ဆိုင်အများကြီးမနဲလာဘူးလားနဲလာလားအဲ့လိုအကဲခပ်ပြီးလားခပ်ပြီးတယ်နော်အဲ့ဒါဘာလို့လဲစိတ်စူးစီးလာလို့ဘာလဲစိတ်စူးစီးလာဒီကြီးတဲ့နေတဲ့စူးစီးမှုရှိလာတယ်အဲ့ဒါဘာလဲသမာဓိပြောစမ်းဟဲ့ပါရောသမာဓိကြီးပြန်ကျင်းနေတဲ့စိတ်ကိုစူးစီးပေးတယ်စူးစီးသွားတဲ့ဟာဝိရိယတတိနဲ့အစဉ်မြဲလေ့ကျင့်လိုက်တယ်တီလာကြီးလာငြိမ်သက်လာတည်ငြိမ်သက်မှုရှိလာပြီဆိုတဲ့အနေထားအဲ့ဒါတခြားလားသမာဓိလားဟာဒီအတိုင်းကနေပြီးတော့ဆက်လက်ပြီးတော့တခုတည်းသောအာယုံကိုဆွဲဆွဲမြဲမြဲလေ့ကျင့်ပွားများမယ်ဆိုရင်လေ့ကျင့်တဲ့နောက်တော့ဘာထင်လာမလဲနမိတ်ထင်လာရှုပ်နဲ့ရှုပ်ချက်တက်နေတဲ့အချိန်မှာအဲ့ဒါဟာဘာလဲဆိုပရိကမ္မနမိတ်အဲ့ဒီကနေပြီးတော့ဟိုဒီနေ့တော့ကဒီဘုန်းကြီးပြောခဲ့တယ်လေ
ဘာလဲဆိုအာယုန်နမိတ်တွေနေမုံနေမွားလေးကြားနေသလိုလိုလာအိမ်ဖက်သလိုလိုပတမလုံးလေးရွယ်လုံးလေးမြင်နေသလိုလိုအစရှိတရားချင်းအဲ့ဒီရတယ်အဲ့ဒီလိုလေးတွေထင်းလာတယ်နင်းလာတယ်စိတ်တည်ကြည်နေတဲ့မှုရှိလာရင်ဒီလိုဖြစ်လာတဲ့အချိန်ကကြတော့ဘာနမိတ်လဲဆိုအဲ့ဒီနမိတ်ကြီးဩဃနမိတ်လို့ခေါ်တယ်ဘာလို့ခေါ်တာလဲဩဃနမိတ်ပေါ်လာတယ်ဆိုရင်အဲ့ဒီနမိတ်ပေါ်လာတာကိုနမိတ်ကိုအခြေပြုပြီးတော့မှအဲ့ဒီမှာဘာလို့လဲစိတ်ကစူးစီးမှုအင်အားကောင်းလာလို့နမိတ်ထင်လာဘာတယ်လဲနမိတ်ထင်ရင်အဲ့ဒီနမိတ်နောက်ကိုမလိုက်ရပါဘူးအဲ့ဒီနမိတ်တွေကရှုလို့ရတဲ့အရာမဟုတ်ဘူးစိတ်ရဲ့ဒီကြည်နေတဲ့မှုကြောင့်ဖြစ်ပေါ်လာတဲ့အရာဖြစ်တယ်အဲ့တော့ခိတ်နဲ့လေးဖြစ်ပေါ်လာပြီးတော့နောက်ပြန်မပေါ်တော့ဒါကြောင့်မလို့ဝိပဿနာလေးရှုလို့မရတမာတိလည်းဒီထုံလို့မရပေါ်ခြင်းတဲ့အခါပေါ်လာပဲမပေါ်ခြင်းတဲ့အခါမပေါ်ဒါကြောင့်သူ့ကိုအဲ့ဒီပုံမှာမလေးခြင်းရဘူးလေးခြင်းစရာကကိုလောက်ရမယ့်အလောက်ကဘာလဲဝင်လေထွက်လေပဲလောက်ရမယ်လို့မပြောဘူးလားအဲ့ဒီလိုနုညံ့အဲ့ဒီဝင်လေထွက်လေရှူရင်းဆက်ရင်းနဲ့နုညံ့နဲ့သိမ်မွေးတယ်ထိသွားတာလေးကိုတခါတည်းအဲ့ဒီမှာရှင်းပြီးအီးကြီးစိတ်ထဲမှာဝါကုန်းဆိုင်လေးလို့ထိတဲ့သဘောလေးကနုညံ့သွားတဲ့သဘောအဲ့ဒီမှာတခုတည်းသောအာယုံရဲ့အပေါ်မှာဆွဲမြဲဒီကပ်လာပြီဆိုတဲ့အခါကျတော့ဝိတေဝိဇရပိတိဒုက္ခဧကကတာအစရှိတဲ့စာအင်္ဂါ၅ပါးပြည့်စုံတာတပြည့်ရှိဖို့အားထုတ်ရင်းကနေပြီးတော့မှအဲ့ဒီမှာဘာလို့လဲစိတ်ကအပြည့်အဝနေသက်မှုမရတာဘာလဲအကြောင်းရှာကြည့်လိုက်တဲ့အခါကျတော့တည်ပြီးတဲ့ဝိတက်ပါနေလို့ဒါကြောင့်အဲ့ဒီဝိတက်ဖယ်ရှားပြီးတော့ဝိဇရပိတိဒုက္ခဧကကတာသုံးသတ်တယ်ဝိဇာရဆိုတာကသုံးသတ်တယ်နောက်ပြီးတော့ပီတိဆိုတာနေသက်တယ်ဒုက္ခဆိုတာချမ်းသာတယ်နောက်ပြီးတော့မှဧကကတာတခုတည်းသောအာယုံပေါ်မှာတည်ပြီးတော့အဲ့ဒီပေါ်မှာသုံးသတ်နေတယ်သုံးသတ်တဲ့အချိန်ကကျတော့ဘာဖြစ်လဲဆိုနေသက်ဖွားလေးနဲ့ဝိဇာလေးဒီလိုထင်လို့ကောင်းနေချမ်းသာတယ်တခုတည်းသောအာယုံအဲ့ဒါဒုတိယဇန်လို့ခေါ်ပါတယ်နောက်ကျတော့ရှူရင်းနဲ့အပြစ်မြင်လာတယ်ဘာပြစ်မြင်လာသလဲဆိုတဲ့အခါကျတော့အဲ့ဒီမှာအပြစ်မြင်လာတဲ့သဘောလေးကိုပြောရမယ်ဆိုရင်ဘာလဲဆိုတဲ့အခါသုံးသတ်တဲ့စိတ်ကိုရှုပ်ထုတ်တယ်ဗီတိဒုက္ခဧကကတာတတိယဇန်နောက်ဆုံးကျတော့အဲ့ဒီမှာဒုက္ခဧကကတာချမ်းသာခြင်းနဲ့ဒီကြည်နေတဲ့ခြင်းအဲ့ဒါတွေကတခြားလားဆံလိုက်ဆံစိတ်ဒီအဲ့ဒါကဘာလဲသာနာတာမဒိဋ္ဌိပြောကြည့်အောင်ဟဲ့ပဲတော့ဆန်းဆိုတာကရှုံမြိုက်တယ်လို့ဆန်းလို့ခေါ်တယ်။ဘာလို့ရှုံမြိုက်တတ်တယ်လဲဆိုရင်ကိလေသာនិဝရဏတရားတွေကိုရှုံမြိုက်တတ်တဲ့အတွက်ကြောင့်ဆန်းဘာကိုရှုံမြိုက်တယ်ကိလေသာនិဝရဏတရားဆိုတာတခြားကိုပြောတာမဟုတ်ဘူးဆိုတော့ကောင်းတော့အတွေးကိုပြောတာအတွေးတွေအဲ့ဒီအတွေးတွေတစ်ဖြည်းနေရကနေညာရကနေနေရကနေပါရကနေတဖြည်းတောက်ွယ်သွားရင်စံစိတ်ဖြစ်လာတယ်သာနာတာမဒိဋ္ဌိပြောစမ်းရပါတော့သာနာတာမဒိဋ္ဌိမှလည်းပဲဒိဋ္ဌိမစင်သေးဘူးဘုသူရှုတာလဲငါရှုတာပဲဖြစ်နော်ငါရှုတာကြီးဖြစ်နေတယ်ကြည့်သောသမတော်ကကမ္မတက္ကတာသမာဓိဋ္ဌိလည်းပဲအဲ့ဒါဒိဋ္ဌိမစင်သေးဘူးငါလောက်ငါရဖြစ်နေတာအခုဗျငါကောင်းအောင်လောက်ငါကောင်းကျိုးခံစားရမှာပဲလို့အခုသံသမာလည်းပဲအဲ့ဒီမှာငါတရားကျင့်တာပဲဖြစ်နေတယ်ငါတရားကျင့်တာပဲဖြစ်နေငါတရားကျင့်တော့ဘာလဲဆိုငါရှုလို့ကောင်းတာကြီးဖြစ်နေတယ်ပေါ့ငါရှုလို့ကောင်းမယ်ဆိုတခြားလားဒိဋ္ဌိကတ်တယ်အဲ့ဒါကိုသတိထားပြီးကြည့်အဲ့ဒီဒိဋ္ဌိတွေပါနေသေးတဲ့အတွက်ကြောင့်အဲ့ဒီမှာဘာလို့ရတော့လဲတဆင့်တက်အဲ့ဒီတဆင့်ကအရေးကြီးတယ်အဲ့ဒါကဝိပဿနာသမာဓိပြောကြည့်အောင်လေဘာလို့ဝိပဿနာသမာဓိဆိုတာကအဲ့ဒီမှာဝိပဿနာဆိုတာပညာတိုင်တပိတောအနိစ္စတိကာယေနဝိဝိတံကရဏေနပတ္တိတိဝိပဿနာလို့ဘုရားဘုရားရှင်ဒေသနာမှာလာတဲ့အရင်ပြောရမယ်ပညာတိုင်တပိတောဘာလို့ရတာလဲပညာကိုဖယ်ခွာမယ်ဟောဖယ်ခွာရမယ်ပညာကိုဖယ်ခွာပြီးတော့ဘာရှာရမယ်ပရမရှာ
တွေ့ရှိလာတဲ့အဲ့ဒီပရမတ်ကိုဘာလဲလဲနေစာဒုက္ခအနတ္တဆိုတဲ့အဲ့ဒါကိုရှုသိပွားများမယ်အဲ့ဒါလို့ဆိုတဲ့အခါကျတော့အဲ့ဒီမှာပညာကိုခွာပြီးတော့ဘာရှာမယ်ပရမတ်ခန္ဓာကိုကြည့်ရမယ်ပေါ့ဗျာဘာခန္ဓာဒီနေ့တော့မှမပြောခဲ့ဘူးလားပြောခဲ့တာလားပရမတ်ဆိုတာတခြားလားစိတ်စီတဲ့ရောက်လားဟဲ့စိတ်စီတဲ့ကတခြားလားအဲ့ဒီအရှုခံလားကဲအရှုခံဆိုရင်အဲ့ဒီအရှုခံအာယုံကိုဘာနဲ့ရှုရတာလဲဆိုအရှုဉာဏ်ဘာနဲ့ရှုရတာလဲအရှုခံအာယုံကိုအရှုဉာဏ်နဲ့ရှုရတယ်အရှုခံအာယုံကိုအရှုဉာဏ်နဲ့ရှုရတယ်ဆိုတဲ့အနေထားမှာအရှုခံအာယုံကစိတ်စေတသိက်ပြောတယ်အဲ့ဒီစိတ်စေတသိက်ရုပ်ကိုဘာနဲ့ရှုကြည့်ရတဲ့တာမာဒိဋ္ဌိပြောစမ်းပါလားတာမာဒိဋ္ဌိဆိုတာတခြားကိုပြောတာမဟုတ်ပါဘူးတာမာဒိဋ္ဌိဆိုတာအမြင်မှန်ကိုပြောတာဘာပြောတာလဲအမြင်မှန်ဆိုတာအမှန်ကိုမြင်လို့အမြင်မှန်ဒီနေရာမှာနားလည်ရမှာကအာယုံရွေးချယ်တတ်ဖို့လိုတယ်အာယုံမနဲ့အာယုံမပြောကြည့်အောင်အာယုံမဆိုတာကဘာလဲပညာအာယုံဒီအာယုံမပရမအာယုံဒီအာယုံမဒါဆိုရင်အာယုံမကိုရှုရင်ဒိဋ္ဌိဖြစ်တယ်ပေါ့အာယုံမကိုရှုမှသမာဓိဖြစ်မယ်အာယုံမကတခြားလားစိတ်စီတဲ့ရောက်လာတယ်အဲ့ဒါကိုဘာလို့ခေါ်ပရမထမဖောက်မပြန်မင်္ဂန္တိမဂုံတကပရမဟုခေါ်လို့ဒီလိုပြခဲ့တယ်နော်ဒီတော့ကအဲ့ဒီပရမဆိုတဲ့ပရမထတတဘဝသဘောကိုဟောဒီသမာဓိဉာဏ်အသိနဲ့ရှုကြည့်လိုက်တဲ့အခါဘာထင်အောင်ရှုရတာလဲဆိုလက္ခဏာရေး၃ပါးထင်အောင်ရှုရမယ်လက္ခဏာဘယ်နှပါးအဲ့ဒီလက္ခဏာရေး၃ပါးကအနေစာဒုက္ခအနတ္တရူပခန္ဓာကိုရှုရင်လည်းဘယ်လိုထင်ရမလဲအနေစာဒုက္ခအနတ္တဘယ်မှာထင်လာမလဲဉာဏ်ထဲမှာထင်လာအဲ့ဒီမှာဝေဒနာခန္ဓာကိုစိတ်စိတ်စိတ်ကိုရှုရင်လည်းဘာထင်လာမှာလဲဆိုရင်အနေစာဒုက္ခအနတ္တလို့ထင်လာစေတသိက်ကိုရှုရင်လည်းဘယ်လိုထင်လာရမလဲအနေစာဒုက္ခအနတ္တနောက်ပြီးတော့မှရုပ်ကိုရှုရင်လည်းဘယ်လိုထင်လာရမလဲအနေစာဒုက္ခအနတ္တမရှင်းလားဘယ်အရာပဲရှုတနည်းအားဖြင့်အဲ့ဒီစိတ်စေတသိက်ရုပ်လို့ပြောတဲ့ဟာကိုပေါင်းချုံပြီးကြည့်ရင်စိတ်နဲ့စေတသိက်နှစ်ခုပေါင်းလိုက်တော့ပါရတယ်လေဆိုနာပါရတယ်ရုပ်ကတော့ရုပ်နာနဲ့ရုပ်တသင်ရုပ်ကိုပဲရှုနာကိုပဲရှုပါထင်လာရမှာလေနေစာဒုက္ခအနတ္တဘယ်ထဲမှာထင်လာရမလဲဉာဏ်ထဲမှာထင်ရအဲ့ဒီထဲမှာအိဋ္ဌဒုက္ခအနတ္တဆိုတဲ့လက္ခဏာရေး၃ပါးထင်အောင်ရှုပွားခြင်းကိုဘာလို့ခေါ်တာလဲဝိပဿနာအဲ့ဒါဝိပဿနာသမာဓိလို့ခေါ်တာဖြစ်ပါတယ်ဒီနေရာမှာတို့ယောဂီသူတော်ကောင်းပေါင်းတို့အနေအချင်းနားနဲ့ထားမယ်အခြေအနေကဘာလဲဆိုတဲ့အခါရှုခံဆိုတဲ့စိတ်စေတသိက်ရုပ်ဆိုတဲ့ယုံနာကိုရှုရတဲ့ကမ္မထာကိုအနေနဲ့ပြီးပြင်းရွေးချယ်တတ်ဖို့လိုတယ်တခါတည်းရုပ်ရှုလိုက်တခါတည်းနာမ်ရှုလိုက်အဲ့လိုလုပ်လို့မရဘာလို့မရတာလဲလို့ပြောရင်တော့ရုပ်နဲ့နာဖြစ်ချင်းပြချင်းမတူရုပ်ကအပြက်နေတဲ့နာမ်ကအပြက်မြန်တယ်ဖြစ်တာပြက်တာမတူအဲ့ဒါကြောင့်မလို့ပူးတွဲပြီးတော့မရှုပါနဲ့ရှုလို့မရရုပ်ကနေပြီးတော့အပြက်နေတဲ့နာမ်ကအပြက်မြန်တယ်ဘလို့နေဘလို့မြန်တယ်လဲဆိုတာအခါနာမ်18ချက်ပြက်ပြီးမှရုပ်ကတစ်ချက်ပဲပြက်ပါတယ်18ချက်နဲ့တစ်ချက်ပေါ်ပါလေ
18ချက်လုံး18ချက်တစ်ချက်ကွာတဲ့အတွက်ကြောင့်အဲ့ဒီမှာဦးဇင်းတို့များကြတော့စိတ်ကိုအခုတရားစခန်းဝင်အခုမရှုစေရုပ်ပဲစပြီးရှုစေဘာလို့စိတ်ကိုမရှုစေတာလဲဆိုတဲ့အခါစိတ်ဆိုတဲ့နံတရားရဲ့အဖြစ်အပျက်အလုံးလင်းမြန်လုံးလို့အယံညာနောက်ပြီးတော့ဗာလဲဆိုအရှုခံဆိုတဲ့သဘောဟာလဲနာအရှုဉာဏ်လည်းပဲနာကိုနာအချင်းချင်းရှုနိုင်ဖို့ဆိုတာသာမန်သမာဓိနဲ့မရနိုင်ပါဘူးကြီးမားတဲ့အင်အားကောင်းတဲ့သမာဓိမှာရနိုင်တာဖြစ်ပါတယ်တူရီမဟုတ်လို့လေ့ကျင့်နှစ်ပေါင်းများစွာလေ့ကျင့်နေများမှရတာဖြစ်တယ်အခုမှတရားစခန်းဝင်အခုချိန်10ရက်4နဲ့ဘလို့မှစိတ်ကနုပါဒနာရှုနေစရာအကြောင်းမရှိဘလို့မှမရှိဘူးအဲ့ဒါအဲ့ဒီလိုစခန်းရဲ့အချိန်ချင်းဝင်နှစ်ပေါင်းများစွာဆွဲဆွဲနဲ့လေ့ကျင့်နိုင်မှနာတရားကိုရှုကြည့်နိုင်တာဖြစ်တယ်နာတရားကအပြတ်တအားများဉာဏ်လုံးတဲ့အတွက်ကြောင့်ဖြစ်နေမြန်သမာဓိအရှမ်းအကောင်းရှုတဲ့အခါကျတော့လေအရှုခံလည်းပဲနာအရှုဉာဏ်လည်းနာအချင်းချင်းရှုနိုင်ဖို့လွယ်ပါမလားဘာလို့လဲဆိုရင်ဉာဏ်လည်းဉာဏ်တစ်ထပ်ထက်လည်းဖြစ်နေလို့အဲ့ဒါကြောင့်ရုပ်ရှုအခါအဲ့ဒါနာကမ္မထာကိုအရင်ဆုံးမပေးဘူးဘာကမ္မထာအရင်ဆုံးပေးရတာလဲဆိုတာကဦးဇင်းတို့ရုပ်ကမ္မထာကိုအရင်ဆုံးပေးရတာဖြစ်တယ်ရုပ်ကမ္မထာကနာနဲ့ဆိုင်အပြည့်နေတယ်နာတရား18ချက်ပြည့်ပြီးမှရုပ်တရားကတစ်ချက်ပဲပြတ်တာဖြစ်တဲ့အတွက်သူ့နည်းနည်းအရှုရလွယ်တယ်အဲ့ဒီတည်းကနေပြီးတော့ရုပ်တရားကအရှုခံနာတရားကအရှုဉဏ်ဆိုတဲ့အခါကျတော့တိချာစီကွဲပြားနေတဲ့အတွက်ကြောင့်ရှုရတဲ့နေရာမှာအခက်အခဲတိတ်မရှိတာအဲ့ဒါကြောင့်ဘာလို့အရင်ဆုံးရှုခိုင်းတာလဲဆိုရင်ရုပ်ကမ္မထာကိုအရင်ဆုံးရှုခိုင်းတာဖြစ်ပါတယ်သဘောပေါက်တယ်နော်ရုပ်ကမ္မထာကိုအရင်ဆုံးရှုပြီးတော့မှလေ့ကျင့်ပွားများဘယ်အထိထင်အောင်ရှုရတာလဲလက္ခဏာဉာဏ်ထင်လာအောင်ရှုကြည့်တာဖြစ်ပါတယ်အနိစ္စလက္ခဏာပထမဦးဆုံးပါလက္ခဏာလက္ခဏာမှာ3ပါးရှိတယ်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလို့3မျိုးရှိတဲ့အထက်မှာဒီ3မျိုးကိုလည်းတစ်ခါတည်းရှုလို့မရဘူး3မျိုးတစ်ခါတည်းရှုသူ့မျိုးမဟုတ်တချို့ကမ္မထမ်းပြဆရာတွေကအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တလို့ဒီလိုရှုခိုင်းတဲ့ကမ္မထမ်းဆရာတွေတွေ့ဖူးတယ်လက္ခဏာမတူဘူးအနိစ္စမှာမမြဲဘူးဒုက္ခမှာဆင်းရဲအနတ္တဆိုတာအဆိုးအဲ့ဒီ3ခုလုံးကိုတစ်ကြိမ်နဲ့ထဲရှုလို့ရရှုစီရလည်းမလို့3ခုထဲမှာတစ်ခုရှုရင်2ခုပါဝင်နေတာဖြစ်တယ်နော်3ခုထဲမှာ3ခုစလုံးရှုရမှာလား3ခုတက်ကတစ်ခုပြီးနေရှုရမှာအဲ့ဒါတစ်ခုပြီးနေရှုရမယ်ဆိုတော့ဘယ်လက္ခဏာရှုရမှာလဲဆိုစတင်ပြီးတော့ရှုတဲ့အချိန်မှာအနိစ္စလက္ခဏာဘာလက္ခဏာပါလဲဟောရွေးချယ်မှုဆိုတာအရင်အရေးကြီးပါလေတို့တော့ကောင်းရွေးချယ်မှုကမ္မထာရှုတဲ့အချိန်မှာလည်းပဲငါရုပ်ရှုမလားနာမ်ရှုမလားလို့တစ်ခုကိုကွဲကွဲပြားပြားပိမ့်ပိမ့်ချာချာရွေးချယ်လိုက်ရွေးချယ်တဲ့အခါကျတော့ဘုန်းကြီးကနေပြီးတော့အခုရုပ်ကမ္မထာရှုခိုင်းတယ်ဆိုပေမဲ့လို့ကိုယ်အနေနဲ့နာမ်ကိုရှုနိုင်တဲ့ဆွမ်းအားရှိသလားမရှိဘူးလားကိုယ့်အကိုပဲသိတယ်နာမ်ရှုနေတဲ့ဆွမ်းအားကိုယ်မှရှိပြီဆိုရှုလို့ရတယ်ရုပ်နာမ်နှစ်ခုပူးမရှုနဲ့လို့ပြောတာဘာလဲတစ်ခုခုကိုအတိကထားကျန်တဲ့တစ်ခုကသာမညနေတဲ့လိုက်ပါပြီးသားဆိုပါစို့ခန္ဓာ၅ပါးဆိုရူပခန္ဓာရှုရင်လည်းပဲခြံတဲ့နာခန္ဓာ၄ပါးဟာအဲ့ဒီနောက်လိုက်သဘောမျိုးနဲ့ပါပြီးသားပဲရူပခန္ဓာတစ်ခုရှုရင်ခြံတဲ့နာမခန္ဓာတရား၄ပါးဟာအဲ့ဒီဘာလဲသာမညသဘောနဲ့ပါဝင်ပြီးဖြစ်တယ်ဝိညာဉ်ခန္ဓာရှုရဆိုရင်လည်းခြံတဲ့ခန္ဓာတွေကလေအဲ့ဒီမှာဘာလဲတာမန်သဘောမျိုးနဲ့ပါ
Atika the cool Yuicham, you know. Could you let Kuna Shule Loa Mala the cool baby Yama? The cool Shuyin Janet, leave us alone, Maui Bida. And as the cool Yuya. Have you a man? Kana Nama's alone, Mama's alone, Chua Mala, Tabama Shua. The Chua. And then young Shu came on it, you that we did not kill it, you don't need a circulate, you don't need a joke. Don't need a Payaga Nevidoma, Edima, Hortada, another the Divatan, lay new way follow. Lay new way follow, don't it? Mamu the horn, Mamu don't like Homelute, Mamu don't like Shumelute. The Akua is only, but I couldn't wait in a bola and wait in a leg. Kunada Edima, young Shu. Kunada, Nizaka Logan. And look, Peto Mayaba Amakamare, Mayabu Suda Amakamare. Took new Moluba. Palule. Buddha Ego, the Molo, Horala. The Kulido Diao, name sure. The Kuma Manang, who should issue Logo, Sokomabo. Don't get around to shadow in Soma. We know Loboma. Pay harm to you, Shadow, some even if she killed, some even beat the car, Loma, Tonchi, Magnet, Nasa. Some even if she killed, some even beat the car, Bombo, Gee, Chicken, Bunny, or Lotan. Pay harm, maybe. Don't Palin, Shadow, you don't do. Shadow, Sadata. Kunaba, some well to Amaya. Some people she had to tell some time. And then she had only so much money. Many of the nigger were long cheat over it. She got over it, what charming dog, she had a beauty. What charming dog, beauty. What long and thought, Palura lays me. What longer, a long like she got lady put that later. Pay home the Pulu pay. Depends on what long they pay, not the pay home they pay. Depends on Middle Sadi Nia 80 Chilida. She had to have you. Palazzo. The Kuma bang bang and Malone who looked, he looked so cool, well, long cheat on that lobby. A cool who shoot the shoe in Barret. Long cheat. Well, long cheat on a pivas in it. The cool teaching me, Julia. Leaving that. The other time when I go, should lay young in a way. Career delude or no. Katika, the other time when leaving an alley when the other time when the other time that say the candidate and real messages of Shinning who cut ever along Brambi too long. Now the other time when they none at they none the answer two, but it's a mobile in Dampo. Let we be none last year. Hola? But the none? There's a mobile in none that I'm Hobu. Let we then blue lower my blue out to me. I let we then Senate, nearly low quick when they are a sin like no? They made the new Mohobula. And I said that I need Atu and me, Atu and me. Whoever cheap, I didn't follow them. They are Atu governments, Palawa, ordinary don't have your Tamati is in no tea on the one. TV is with Palet, Parama, Tuyosha. Paudiosa Parama, so that the Chala says it they jump. Say it they jump so that the Chala Yona. Yona so that the Chala Kandangaba. So the Lumba, Nyai Shedid, the board or Jujube. Yona, Beno. And you Kandangaba with your Yona Besu, Palue. Mama's alone like Shua Mala, Tamamolo, Tapapa, Bibi Yuyama. Reach and Tapo Luapare. Reach and Tapo Luate.
Alors, qu'on joue sous n'engala, n'en sous n'engala, qu'on tient n'est qu'on qu'est-ce tu m'as pas ça ça m'en solo, moi je vous. Parce que quoi qu'on joue tiens, ma joue sous malade, n'en sous malade, dis ne coup de gâte coucou, jouer va. Jouer oui c'est joue. Pas de mal, on s'en sert de mieux, sous les chemins, n'en sous n'engala, n'en sous, mais sous n'engala, pas sous à mais, joue sous à. Et ma joue ouais sous mais l'eau, pas de chanta. Lu lâu à mấy? Dấu với số này lộ bánh cha thà. Dấu với số này lộ bánh cha thà bị đi xuôi. Say cú cả dấu cú vậy sẽ nên lệ thà. Say cú lệ cú số là thiên là bé dấu đi đâu. Say số này say này bắt đầu hạt thiên mà là bé. Dấu số này dấu này bắt đầu hạt thiên là bé. Tất cả những say số này tất cả những dấu số này rồi. Ấy là bé bé mà không có một thiên, tôi lâu chỉ đâu để lâu. Lắc khana của mình không giả, nó cái nhân thế lộ lắc khana lấy ra lắc khana thế này thao nó, mong nhầm mình này mà thay mà nó, mong nhầm mà mình để với cả là bao lâu nó, ở đây là sai sự là chăng, mong nhầm mà mình ở đây là sai cái mẹ tu luyện gì, này là thế rồi anh đi mà chụp khu đi đó anh ya chụp cục chụp khe xuôi nhẹ tê mẹ bẹ thì xua mà lấy bắt mà uống xong mà lắc khăn nhẹ theo xua mẹ bạn nhẹ theo xua mẹ lắc khăn theo là vì số tiền là lung tung lấy biểu hàng để bỏ sai u xu yêu u xu này để chơi mà bắt mà uống xua mà lấy phía bên u xu khai nằm lá khi biết được sự khinh này, nào sau đó ấy thì mà từ khi nó lông tôi mù lấy trong toàn mặt bông nhau vậy, cái thứ mà đó siêu u xóa, chỉ có của ba thiên xóa đó là khả năng thiên xóa, ba thiên xóa mà, là khả năng mà bên nhau xí, nằm nhau lên nhau lên chong, và lúc đâu vô này là lên đi. Lakhana panamyoshi le era tabawa lakhana pamenya lakhana ini maka tabawa lakhana le pamenya lakhana ai tabawa lakhana soda ka ba ye tabawa le yong ye tabawa biết chưa yong ye tabawa lakhana soda yong bắt đầu uống xong dâu của na lèo đâu à mấy dâu của suy nghĩ dâu na lèo mà dạng đấy ô dâu mà na mà lèo bên này dâu suy để gì bắt đầu suy mà lèo cái mà thằng bây giờ phun đi đâm vào đĩa qua là ngắn nát thòng cụ đi mà khó mấy mà mấy lô khăn dâu đi cụ điပြောchuyện này bỏ là đĩa con nhà con này đó cái thằng bây giờ ông mà tu đi đang vô là tô con à video nát thòng bây giờ现在叫做闹到哎你们suy nghĩ này bắt đầuပြောသွားတာရုပ်ပေါ်ရုပ်ရှိနာမ်ပေါ်နာမ်ရှိတယ်လောက်ပေါ်ရုပ်ပေါ်ရုပ်ရှိနာမ်ပေါ်နာမ်ရှိတို့မျိုးမဟုတ်ဘူးအဲ့ဒါကဓမ္မနုပါဒနာကြီးဓမ္မနုပါဒနာဟိုးသင်္ခါရုပ္ပကညာအရင်ပိုင်းမှာရှုလို့ရတာအခုကဝင်လေထွက်လေကိုမတည်သေးဘူးရုပ်ပေါ်ရုပ်ရှိနာမ်ပေါ်နာမ်ရှိတယ်အဘလူရှုခိုင်းနေတယ်မှာရုပ်ပေါ်ရုပ်လို့ရှုတယ်အဲ့ဒီဘုန်းကြီးတရားမထိုင်ဘူးဆိုတာရှင်းတယ်嘛，肉路出生的，肉出来的产了南美来，南美有树啊嘛了花嘛，南美出来的产了今年来，今年等特别多，那些地咖喱那不培养性过了没好的，对的那多钱买嘛，今年出来花，肉出来的产了南美来，南美有树啊嘛了，来看那有树啊。သူ့ရဲ့လက္ခဏာကဘာလဲရုပ်ပတိတိရူပံဖောက်ပြန်တယ်ပြောင်းလဲခြင်းလက္ခဏာရှိတယ်ဘာလက္ခဏာရှိတယ်လဲပြောင်းလဲခြင်းလက္ခဏာရှိတယ်ဖောက်ပြန်ခြင်းဖောက်ပြန်တယ်ပြောင်းလဲတယ်ဘလို့ဖောက်ပြန်နေတာလဲအပူနဲ့တွေ့ရင်တစ်မျိုးအေးနဲ့တွေ့ရင်တစ်မျိုးပိုက်စားရင်တစ်မျိုးပိုက်ဝရင်တစ်မျိုးအမျိုးမျိုးမပြောင်းလဲနေဘူးလားဟိုးညာဘိုင်းကညာတော့ကဒီရုပ်ရုပ်ဘာလို့လဲအေးတဲ့ရုပ်ဖြစ်လို့စောင်းထူကြီးချုံရတာပဲအခုနည်းနည်းနှွေးတဲ့ရုပ်ဒါအင်ဂျင်နှွေးထဖို့ထား
你来在不会有的印的每天把话落，好啦好啦，啊没有嘛表来你啦表来你啦，表来你的怎么那么大的扩大啊？有兄弟啊，说嘛了表来的怎么这样的话嘛？哎，你表来的怎么这查了勒克纳了？把勒克纳。Abawaye lakana. Josan iba no. Abawa lakana. Eri pyonglen ni de haru. Yin su la de. Da jong do shou ta long mu we adika na le on law khain. Na le on law khain de ma mye lo yin long ti on law khain de. Yin de ma dai lo shit. Dai ne. Era de chu a pyo de. Ketika tak sahaja kata, tak lupa dan kami lah. Tak bogo, paham kerja, tak asin dia apa, tak dia nazi, tak bola bela. Era kami lah. Now elu mereka deh. Kerana dong pungi isu mulu era jadi dah. Oh, nggak isu kita ni. Era walau lesu tu apa lalu, tong sembi dah mati lain di mati tinggi. Jadi kata sujam lu, sulu yang ni dah ni, ujian yang cibiya. Payah orang willi tueli ya, payah suka nanti, willi tueli tu tong si tong dia ulang siam lu, saya ni orang ni nanti sini berpalau suri dong lu boleh, aku dong jolu ya. Wibatan asal sida tiung lawa. Masih dah wiswa malah sida dia lawa malah. Sida dia mah buat tusan orang ni lah. Wibatan asal buat Allah, angkana jangan nak demi ada ngaya sesuai dengan tiang. Pakai tapi sesuai dengan tiang. Elu nyum hobu sida tima wibatan. Betul tak? Sida tima wibatan. Asa, yoku bangchong ni, yoku adi dah ini semua kuat itu. Alam dah yuk dia kan, mamiu lo tizi deh, sana deh hari ini mah kai lo bang, syukai kan? Kita ni bone deh ni dali di nom hopau, tahu berciu ada, tahu ciu bila mah usen lo di mana kai lo bang, kai sugada ka, dia dalam mamiu. Mà biong lên là biong lên thì là về mà nhiều về ấy là bình mị tập bố này xin họ tìm thoát gì chứ ta đi đi mà cho của đi sẽ khoe đi suy gì đã ta mà đi đi bên này lấy rau suy ấy mà lâu lâu sốc lố của人家呢sốc khai là nhá lô luyện của sông điêu xa cả ấy mà thấy lô bố này ta Lekana oleh kekami tuan. Jauh ini baru. Tabawa lekana ma, namanya lekana. Jauh yang ini baru. Abune, lebule bu, tuan bule sudah, jangan lebuat tamyubo. Ni ada orang ini sudah, jangan lebuat tamyubo. Ni le orang pergi cari akak, jangan lebuat tamyubo. Aku acai macam tu bangladesh, eri bangladesh mulu ni macam tu. Aku terlesak bangladesh. Tapi lo tu biar bi. Era sih, ni adalah maniulah. Maniu so, naik salah. Eri agak kami bi. Di mamudi tahu, sini agak kami sini semua. Ujian tu, pian kan, no? Maniu lo di sini. Dia memang lo di sini aja dah, balai sudah di sini dah ni, take dah, suyi. Di dekuat ni, nak jangan deku long, jai long cila, nak jangan ni macam piap cila, nak jangan ni tu yang ni di, kan ni cek tapi nu, pion lagi tu ya, aja nak jai, ada long tu dah ni. 对了的情况是了，阿里那太古东南的阿里特的，阿里特顶头的，
那去ပြန်လျှော့ကြည့်ဘာဖြစ်လာသလဲခန္ဓာကိုယ်ကနေပြီးတော့မူလသဘောဝပကတိရှိသိသွားတယ်အဲ့ဒီမူလသဘောဝပကတိရှိပြီးဘလို့ရှိနေလဲဆိုတာဉာဏ်နဲ့ရှင်းရှင်းပြီးအောင်အိုးငယ်တဲ့ကနေရွရွဘယ်ကြီးရွကိုကြီးရွကျော်ဆိုပြီးကြည့်လိုက်ရွမောအတွင်းထဲမှာဖုတ္တပတ်တက်ရှိနေတာဖုတ္တပတ်တက်တခုနဲ့တိကပြတ်တကောင်းကြည့်ခြုံပြီးကြည့်တော့လဲဟိုလေးအကြည့်ဒီလေးအကြည့်အကုန်လုံးခြုံပြီးကြည့်လက်မောင်းဆိုပြီးကြည့်လိုက်လက်မောင်းမတွေ့တော့အဲ့ဒီချက်မှာလုံးစီရွမပြုတ်အဲ့ဒါဒီပဲကြည့်လိုက်တဲ့ပြတ်သွားတယ်ကြည့်လိုက်တဲ့ပြတ်သွားတာအော်ဖြစ်လာလေပြတ်သွားလေအဲ့ဒီသဘောလေးခေါင်းဆိုပြီးကြည့်လိုက်တော့လေခေါင်းဆိုတဲ့ပညာကောင်းတဲ့တော့တာပေါ်မှာမထင်တော့ကလစီပေါင်းများစွာတိတ်တိတ်မမလေးတွေပေါင်းစည်းပြီးတော့မှသူ့ရှင်ရတတ်တည်နေဖြစ်လိုက်တယ်ဖြစ်နေတာခန္ဓာကိုယ်တစ်ခုလုံးချုပ်ကြည့်ပေါင်းချုပ်ကြည့်တော့လည်းအဲ့လိုလုံးစီရောမအဲ့ဒီအချိန်တွေကြတော့ဗာလေဒီခန္ဓာမူလအတိုင်းရှိနေတဲ့သဘောဉာဏ်နဲ့သိသွားတာမူလရှိနေတာဟောတယ်လို့လက်မောင်းကြီးတွေဘလို့အစိမ်ခဲရှိနေတာမဟုတ်ပါဘူးဗျာလက်သေးခုံလေးတစ်ခုကိုရှုပ်ကလစီပေါင်းထောင်တောင်းနဲ့ချီတောင်းနဲ့တိုင်းနဲ့ချီပေါင်းစားထားတာဉာဏ်နဲ့မြင်လို့ရတယ်အဲ့ဒီပေါင်းစည်းနေတဲ့အရာကိုတိတ်မမလေးတွေပေါင်းပြီးအခန္ဓာဆိုတာအစိမ်ခဲမဟုတ်ဘူးနားလေအစိမ်ခဲမဟုတ်ဘူးပေါင်းစုစိမ်ခဲလားပေါင်းစုလဲဘာတွေပေါင်းစုထားတယ်လဲဆိုကလပ်စီတွေပေါင်းစီထားကလပ်စီရှင်းနေရတယ်အချားတစ်ထောက်စာလေးလောက်တော့မြည်တဲ့နေရာမရှိဘူးလို့ရှိအမြဲတမ်းရောခေါင်းဆိုပြီးကြည့်လိုက်လဲလုံးစီရောအဲ့ဒါပဲကြည့်ရခေါင်းဆိုပြီးကြည့်လိုက်ရောကောင်းတဲ့တော့တန်တော့ပုံမှန်နမိတ်ကြီးရိတ်တော့ပြောက်သွားပါပြီအဲ့ဒီချိန်မှာခဏကြည့်ရလို့ပြောတာပါတယ်လေခဏကြည့်တယ်ကြည့်လိုက်တဲ့အကြည့်ခံကြည့်လိုက်တယ်ပြောက်သွားကြည့်လိုက်တယ်ပြောက်သွားကြည့်လိုက်တယ်ပြောက်သွားကြည့်လိုက်တော့ပြောက်သွားတာလေးကအနိုင်စားပြောက်ပြီးတော့သူအစားထိုးပေါ်တာလေးကလက္ခဏာအနိုင်စားနဲ့လက္ခဏာလေးပေါင်းလိုက်တော့ကြည့်လိုက်ပြောက်သွားတယ်ပြောက်ပြီးပြန်ပေါ်လာတယ်ကြည့်လိုက်ပြောက်သွားတယ်ပြောက်ပြီးပြန်ပေါ်လာကြည့်လိုက်ပြောက်သွားတယ်ပြောက်ပြီးပြန်ပေါ်လာဟုတ်တော့အပေါင်းတင်တာနိုင်စားဘုရားရှင်ကိုယ်တော်မြတ်ကဟောတယ်အဲ့ဒီမှာဘာလဲဆိုငကူကလေးကရှိနေတဲ့အရာလည်းမဟုတ်အခုမှအတိတ်ဆက်ဖြစ်ပေါ်လာတဲ့အရာဖြစ်ပေါ်လာတယ်ဆိုပြီးကြည့်လိုက်တဲ့အချိန်မှာလည်းအကြည့်မခံဘူးအဲ့ဒီနေရာမှာပဲပျောက်သွားတယ်ပေါ်တဲ့နေရာမှာပဲပျောက်ပြောစမ်းရင်မလို့ဟောမောဆိုကွာကိုပြန်စစ်ကြည့်ပေါ့ခြေထောက်မှာခြေနဲ့စီပူနေတယ်ကြာကြည့်ခြေနဲ့စီမှာပဲပြန်ပျောက်သွားတာပဲခြေနဲ့စီမှာပူပြီးနဖူးမှာပျောက်တယ်လို့ရှိလားခြေနဲ့စီမှာပေါ်တဲ့ဟာခြေနဲ့စီမှာပဲပျောက်တာပဲနဖူးမှာပေါ်နဖူးမှာပျောက်တာပဲဟိုလိုမမြင်သေးတာတောင်းမှဒီဟာခမန်းလို့ရနေတာပဲပေါ်တဲ့နေရာမှာပျောက်ပြောစမ်းပါလို့ဘာနဲ့တူတယ်လဲဆိုတော့ဘုရားစာပေမှာပြတယ်လျှက်စီးလက်တယ်လျှက်စီးရဘယ်ကနေလက်လာတာလဲကောင်းကင်ဘဝလက်လာတယ်ကောင်းကင်မှာပဲပြန်ပြောက်သွားတယ်ဟုတ်သလားမဟုတ်လားအခုလည်းပဲဒီခန္ဓာထဲမှာလှုပ်စီအဲ့ဒီလှုပ်စီတစ်ခုတည်းအဲ့ဒီနေရာမှာပေါ့အဲ့ဒီနေရာမှာပြောက်ပေါ်နေရာမှာပြောက်သေချာလေးကြည့်တယ်အစားတော့ဖုတ်ခုန်နေတယ်လို့ထင်ရတယ်ဗျာဒါစောစောနာတော့ကတက်ကိုအခြေပြုပြီးတော့မှအခုတစ်ကောင်လုံးမြင်လာတာနော်ပေါ်လာတယ်ဆိုပြီးကြည့်လိုက်ပျောက်သွားရင်ပြန်ပေါ်လာပေါ်လာတယ်ဆိုပြီးကြည့်လိုက်ပျောက်သွားပြီးပြန်ပေါ်လာအိုးပေါ်လိုက်ကြည့်လိုက်ပေါ်လိုက်အဲ့တော့ညာဘာညာလဲဆိုဥတေယဗျာညာပြဆိုင်ပဲလို့ဥတေယကဖြစ်တာဝေယကပြဲတာဖြစ်ပြဲတခြားလားအနိစ္စလက္ခဏာထင်တာလားဟဲ့
ไม่ชูโลเทนาละชูโลเทนาละฮะอันนี้ซาสุดากะอันนี้ซาลักษณะที่เดชาละยุกยาละเอราวินิดากะไปเนาะเนี่ยชัลลาโลมาเล่นตีลาดาชูข้าวชูเนี่ยถ้าส่วนธรรมะได้ที่ธรรมะได้ที่ลูกย้อนนี่เลยวิปัสสนาธรรมะได้ที่สุดาสาวได้พาลูไม่เอาสาวได้พาลูใหญ่ละแต่ยังไงไม่เพี้ยละพาลูมาเลยชูวามานั่นลงด้วยมาเนี่ยเนี่ยชูวามาเพี้ยบ้าวิปัสสนาธรรมะได้ที่สุดาอัลลูเชื่อละละชูวาอินเนี่ยมาเชื่อละละอชอยาเดพิซินุมหอบบูล้มหนึ่งล้มมาเชื่อละแกอย่างเนาะแต่บอกได้มาเลยทุกคนก็มองดูฮะดีအခုလိုခန္ဓာကိုယ်အဲ့လုံးစီလုံးစီပါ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 စီမြင်တကုံလုံးဖြစ်နေတယ်တကုံလုံးပြက်တယ်သူ့ကိုယ်တိုင်ကနေပြီးတော့ဖြစ်ချင်းပြက်ချင်းကိုမြည်ပြီးတဲ့အချိန်ကဖြစ်ချင်းပြက်ချင်းကိုဖျက်ရှင်အစာပေးမှာဥပမာနဲ့ဘေးထားတာအဖျားပေါ်မှာဘုံကြီးစီချလိုက်ထိလိုက်တာပဲရှိတယ်တင်လို့မရတင်ချင်းကြာဒါဥပမာတစ်မျိုးနောက်တစ်ခုကဥပမာဘယ်လိုဝိကသလဲဆိုတဲ့အခါဥပမာဘာလို့ဦးဇင်းကပြောနေရတာလဲဆိုတော့အဲ့ဒီဥပမာနဲ့ခန္ဓာနဲ့ဟာလို့မဟုတ်သဘောကျလို့မဟုတ်ဥပမာဘာလဲဆိုတဲ့အခါဟောနေရတယ်အောက်ကနေမီးနဲ့ထိုးထားတဲ့အိုးကင်းပေါ်မှာမီးပူနေတဲ့အထက်မှာဘုံကြီးစီလေးထည့်လိုက်ဘုံကြီးလုံးလေးအရင်တော့နန်းလုံးလေးပေါ့နော်အဲ့ဒီနန်းလုံးလေးတွေထည့်လိုက်ပူပဲထားမခေါ်ဘူးလားအပူဇတ်တိကြောင့်ငြိမ်မနေလားပူပဲထားခေါ်နေတယ်လို့အခုကနာကောင်မလည်းပဲသူနေသူစားပဲခုနကြီးလို့တော့မောပြုံနေတယ်အဲ့ဒီနေရှိတယ်စားတယ်မှာတကယ်စားတော့တူတော့နောက်မှဖမ်းမိတာပါသူဖြစ်တော့ဖြစ်တာပဲတည်တယ်သူများပြဖို့ကြတော့စားအောင်လိုက်ချတာဟိုစားနဲ့လုပ်ပြီးဟောလို့မှမရတာဟုတ်ဗျာအဲ့တော့ကိုယ်ကနဲ့ကိုယ်ဆိုရင်တော့ဗျာစာအုပ်လေးအဲ့ဒီမှာစာလေးတော့တဲ့လုံးအထောက်လို့ရပါလေဗျာသူများအတွက်ဟောဖို့ကြတော့စာအုပ်တရားမကပါဘူးဗျာဒီမှာလဲဗီဒီယိုတစ်လုံးပါခန်းထဲမှာလဲဗီဒီယိုတစ်လုံးပါဖုန်းတော့မဲ့ကျောင်းမှာလဲဗီဒီယိုတစ်လုံးပါစာအုပ်ကြည့်ရတာကားတစ်စီးတင်အောင်ရှိတယ်ဗျာအဲ့လောက်ကြည့်ရတာလွယ်တာမဟုတ်ဘူးစာနဲ့ဟပြီးတော့ရှိတဲ့အတိုင်းချော်ပြောသွားလို့မရဘူးစာနဲ့ကြိုက်ရင်မှရတာမကဲသူများစောတကတက်မှာပေါ့အဲ့တော့ဘယ်လိုပဲဆိုဘုရားရှင်ရဲ့သာသနာမှာနေတော့ဘုရားရဲ့တရားတော်ဆိုတာမြန်မာလူနားလေရလွယ်ကူအောင်ဟောနေပြီမဲ့ဘုန်းကြီးဟောတဲ့စာလဲဘုန်းကြီးဟောတဲ့တရားလဲစာနဲ့လုပ်ပြီးဟောတာမဟုတ်ပါဘူးဒါပေမဲ့စာကြီးဟောနေတာမဟုတ်ပါဘူးစာနဲ့ခန္ဓာနဲ့ဟပ်ပြီးတော့ဟောတာပါအခုဘုရားရှင်ဟောတဲ့ဒေသနာထဲမှာဗာလဲဆိုမုံကြီးစီဥပမာနဲ့အဲ့ဒီမှာဥပမာပေးတာခန္ဓာမှာအဲ့ဒီပဲကြည့်လိုက်ကြတယ်ရွစီမစီအဲ့ဒီအချိန်မှာဘယ်နေရာကြည့်ဖြစ်ချင်းပြချင်းနဲ့အရှင်အမြဲပြက်တော့ပြလာလေအဲ့လိုရှင်းနေတဲ့အတွက်ကြောင့်သဘောပေါက်သွားမှာမမြင်ပါလားမြင်သလားမသိဘူးလားမမြင်ပါဘူးပိန်မိသဘောပေါက်သွားဘသူမြဲတယ်လို့ဘသူလာပြောမယုံဘူးအဲ့ဒါနော်ပိန်နေသူကိုယ်တိုင်ညာနဲ့မြင်ရတာဖြစ်လို့ခန္ဓာမြဲပါတယ်ကွာလို့ပြောရင်သူရှိမှာပဲလို့ရှိမှာရည်ရည်ပုံပြတို့အဲ့ဒီဖြစ်ပြမမြင်သေးလို့တို့ကမြဲတယ်လို့ထင်နေတာမြဲတယ်လို့ထင်တဲ့စိတ်ရှိနေလို့မြဲချင်ကြတာအဲ့ဒီမြဲချင်တဲ့စိတ်နဲ့ပဲမြဲစရာပြည့်စည်အောင်ကြတယ်ရှာစုကြတာဟုတ်ကလားမဟုတ်လားအကူရနဲ့လိုက်ပြီးရှာစုကြတာအဲ့ဒါမြဲတယ်လို့ထင်တာလို့တကယ်တော့ခန္ဓာမှာမမြဲဘူးလို့သိမှန်းမြဲတယ်လို့ပြောတဲ့ယုံကြည်ချက်မရှိတော့ဘူးအမှားယုံမရှိတော့အမှားယုံတော့အယုံမှဝိသိကိစ္စပဲပေါ့ဝိသိကိစ္စဆိုတာတခြားပြောတာလားအမှားကိုယုံတာလားအမှားယုံတော့အယုံမှတော့သံဃာအဲ့သံဃာပဲဝိသိကိစ္စဟောဒီမှာအမှားယုံတဲ့အယုံမှပျောက်သွားပြီဗျာ
ပြောက်သွားပြီညာထဲမှာရှင်းသွားတယ်ဘယ်သူလာပြောမယုံလို့လာပြောကောင်းပြန်တချမ်းမင်းကနေပြီးတော့မှဖယားဖန်ဆင်းပြီးလာပြောလည်းမယုံဟုတ်လားဖယားကမမြဲဘူးလို့ပြောထားတာရှိတယ်အဲ့ပြောထားရုံလေးတည်းမဟုတ်ဘူးသူ့ကိုယ်တိုင်ကနေပြီးတော့ခန္ဓာထဲမှာစပယ်ဆယ်မမြဲဘူးလို့ညာနဲ့ရှင်းအောင်တီးလိုက်တဲ့အချိန်ဖယားလည်းသူကြည့်လို့ပေါ့အိုးမိုင်းတာဖယားမိုင်းတာဖယားဟောတာဖယားကြည့်လို့လားအနိုင်စားနေဖယားကြည့်လို့ပြောတယ်ဟဲ့လို့တကုံလုံးမှာအချစရာမရှိတော့မမြဲတဲ့သဘောလေးယူမပြင်းပဲကြည့်ကြည့်အဲ့လိုခါတဲ့ဥပမာပေးဥပါတယ်ဦးဇင်းတို့ခဏပြောဖို့တဲ့ဒီစကလုံး TV အစီအစဉ်ပြီးဆုံးတဲ့အခါကျတော့ဖန်သားပြင်ပေါ်မှာစပေါ်လေးထားတယ်လို့အဲ့ဒါနဲ့တူတယ်ပေါ့အဲ့ဒါကိုရှင်းတယ်နော်အဲ့ဒီနဲ့ခန္ဓာတစ်ခုလုံးအဲ့ဒီနဲ့ဖြစ်နေတာတို့တော့ကောင်းတော့အဲ့ဒါဘုရားဟောတဲ့တရားကမရှိတာကိုအရှိလောက်ပြီးဟောတာလားရှိတဲ့အရာကိုသိသိချင်းတဲ့သဘောနဲ့ပြောတာလားအမှန်အရှိရစာအုပ်ထဲမှာရှိတာလားခန္ဓာမှာရှိတာလားစာအုပ်ထဲမှာရှိတဲ့ဟာကလမ်းညွှန်မှုပေါ့ဗျာတကယ်ရှိနေတာခန္ဓာနော်အဲ့တော့ခန္ဓာမှာရှိတဲ့ဟာကိုဉာဏ်နဲ့သိနေအဲ့တော့သမာဓိရှိဖြစ်တာပဲခန္ဓာအရှိကိုဉာဏ်နဲ့သိရင်ဘာဖြစ်တယ်ဒါရှိတာမသိဘူးဆိုရင်သမာဓိရှိမဖြစ်ဘူးပေါ့ရှင်းနေတာအဲ့ကဲကောင်းပါပြီအဲ့ဒီမှာမမြဲဘူးဆိုတာသူဆုံးဖြတ်ချက်ချမမြဲဘူးပဲသူသိတယ်အဲ့ဒါပဲသူစိတ်ထဲမှာဆွဲနေမမြဲဘူးဟိုခန္ဓာကြီးအဘောအားရအဲ့ဒီတိတ်မမလေးတွေပေါင်းစည်းပြီးရှိနေတဲ့အရာကြီးဟုတ်တယ်ပေါ့တို့ထက်မှဒီမှာမွေးညင်းပေါ်လေးတွေဗာလေးတွေနဘေးမှာအဲ့ဒီမွေးညင်းပေါ်လေးဆိုအဲ့ကလာရှိတစ်ခုနဲ့ကြားထဲမှာခြားထားတဲ့အရာရှိနေတယ်အဲ့ကြတဲ့မှာအပေါ်အဲ့ဒါကျွန်တော်အာနဲ့ထုတ်ထည့်လို့ရတာပေါ့အဲ့ဒီတိတ်မမပေါင်းစုထားတဲ့အရာပါမဟုတ်ဘူးလို့ဒီလိုအခဲဆိုအထုတ်လို့ဘယ်လိုလုပ်ဝင်မလဲဝင်ရရှိပါမလားအခုဝင်နေတယ်ဆိုတာတခြားလားအဲ့ဒီမှာကလစီလေးတွေပေါင်းထားလို့လားဟဲ့အထုလိုက်ရင်အဲ့ဒီကလစီလေးတပိတ်သူကသူပဲတော့တယ်ပေါ့အဲ့ဒါလို့အဲ့ဒါကျွန်တော်လက်ချင်းကြိုက်လို့ရတာပေါ့ထဲမှာပေါ်ရှိနေလို့တခုနဲ့ကလထဲမှာချားနေတာလေအဲ့ဒီအခြားနေတပေါ်လုံးကအပေါ်ကြီးအဲ့ဒီအပေါ်တွေအဲ့ဒီကြောက်ကလတခုနဲ့အခြားအဲ့ဒါကြောင့်မလို့မိုးတဲ့အခါချွေးထွက်လို့ရတာပေါ့ပေါ့ရှိနေလို့ယုံသလားမယုံဘူးဆိုရင်ဟုတ်တော့ရှင်းပါပြီတက်ပြေးလာကြည့်ပါလားချွေးတွေမထွက်လာဘူးလားထွက်လာမလားဒီတိုင်းကြည့်တော့အဆိုင်ခဲလို့ထင်နေရတာပဲဖြူတာတွေလာတာတွေပိန်တာတွေဝတာတွေဆွတ်လုံးနေတယ်အပိန်လည်းမရှိဘူးဝါလည်းမရှိဘူးဖြူလည်းမရှိဘူးလာလည်းမရှိဘူးအဲ့ဒါအထင်ဟိုထဲမှာကျတော့ဘာလို့လဲဆိုရုပ်ကလာလေးတွေတိပေါင်းထားတာအတူနေအဲ့ဒါကြောင့်အဲ့ဒီပေါင်းဟောဒီကနေတော်နေတော့ပေါ်တက်ပြေးအဲ့အပေါ်ကြားတဲ့ကနေချွေးထွက်လာတာဟုတ်လားမဟုတ်လားအဲ့ဒါမြင်ရတယ်ညာနဲ့မြင်ရတယ်အဲ့ကလစီလေးတွေသူ့လုံးနဲ့သူ့လုံးကလစီကတီတက်နေတာလားပြောင်းနေနေတာဘယ်လိုပြောင်းနေနေတာလဲဟောင်းပြတိတိအိုးစစ်ပြပြဖြစ်လာတယ်ဘယ်ကနေရှူဖြစ်တယ်လဲဦးဇင်းတော်စဉ်းစားတယ်ယုတ်ဒီတော့ပြောတော့ဦးဇင်းစဉ်းစားပြတော့ပြီးတော့တစ်ဖြစ်သေးဖြစ်လာပြပြီးတော့တစ်ဖြစ်သေးဖြစ်လာတယ်ဘယ်ယူဖြစ်လဲသူယူဖြစ်เสียအကြောင်းရှိတယ်အကြောင်းမရှိဘဲနဲ့ဖြစ်လို့မရဘူးဖြစ်လာတဲ့အရာပြတော့တော့ဉာဏ်နဲ့မြင်နေရတာကိုပြတော့ပြီးနောက်ထပ်ဖြစ်ရုံထုံးစံမရှိဘူးနောက်ထပ်ဖြစ်တဲ့ဟာရင်ဟာမဟုတ်ဘူးနားလည်လားပြတ်သွားပြီးနောက်ထပ်ဖြစ်ရုံထုံးတာရှိလားနောက်ထပ်ဖြစ်လာတဲ့ဟာအရင်ကဖြစ်ပြီးသားဟုတ်ရလားနောက်ထပ်ဖြစ်တဲ့ဟာအတိတ်ထပ်ဖြစ်လာပြတ်သွားအတိတ်ထပ်ဖြစ်လာပြတ်သွားအတိတ်ဖြစ်လာပြတ်သွားစတဲ့ပြတ်ဘယ်ဖြစ်လဲစဉ်းစားလို့စဉ်းစားဘာတော့တွေ့တယ်လဲဆိုတဲ့အခါနောက်ဦးမင်းတို့တရက်တာဓမင်းမဆောင်ဆုံးမဆောင်ချက်ကျွေးတယ်လို့ရှိလို့မစားတာပါဘယ်လိုဒီလေးတက်တော့လဲအဲ့ကျတော့အဲ့ဒီဟာကိုကြည့်တယ်မိုင်းနွားလို့ထင်ရတယ်အချင်းချောင်းမိုင်းနွား
ရှင်းခနဲ့ဖြစ်နေအဲ့ဒီကြတော့မိုင်သွားနောက်ပြီးတော့သေးသွားမိုင်နဲ့မိုင်သွားမုံနဲ့မုံလို့ထင်သွားဟာဘာဖြစ်တယ်လဲပြန်သုံးတာအိုးငါဒီနေ့ထမင်းမစားဘူးဆုံးမစားဘူးသိလားအော်သူပြက်သွားတဲ့ဟာနောက်ထပ်ပေါ်လာရချင်းအကြောင်းဟာအာဟာရအကြောင်းခံပြီးပေါ်ရတာဘာအကြောင်းခံပြီးပေါ်ရတယ်ပြက်သွားတာပြက်သွားလိုက်စားထုတ်လိုက်ဘယ်ကနေယူထိုးတာလဲအာဟာရအဲ့ဒါနေတိုင်းမစားအောင်လားစားမနဲ့ခင်းမစားဘူးလားစားပြီးပြီလားစားပြီးရင်ဘီလာနေနဲ့ခင်းတမ်းနေနဲ့ခင်းတခါစားပါလားစားပြီးသွားတဲ့ဟာဘယ်နှရောက်ကုန်ပြက်သွားတယ်စားပြီးသွားတာဘယ်နှရောက်ကုန်လဲပြက်သွားလို့အစားထိုးအနေနဲ့ဒီတိုင်းစားတပြည့်ပြက်နေလို့အစားထိုးတဲ့ထိုးပြရတယ်အာဟာရတွေနဲ့မုံပဲသေးစားတွေနဲ့ရေတွေနဲ့ဖြောရည်တွေနဲ့အစားထိုးပြီးထည့်ပြရတာပဲအဲ့ဒါကြောင့်မှဘုရားဟောတဲ့စာသွားတယ်သဗ္ဗေတ္တအာဟာရထိတိကအိုးမာနေတာအလုံးစုံတတော်တို့ဟာအာဟာရပေါ်မှာတည်ရတယ်မြည်ရတယ်တဲ့ဘုရားဟောတာနော်အာဟာရမရှိဒီလို့မြည်လို့ရမလားဖြစ်လို့ပြက်လို့ရပါမလားဖြစ်လို့ပြက်လို့မှမရရင်အရှင်လားအဖေလားသိပြီပေါ့အဲ့ဒီကြတော့သိပြီပေါ့ဒါဆိုရင်ကဲရှင်းနေတယ်ဆိုတဲ့အရာဟာတခြားလားခေါင်းနဲ့အသိပြောင်းနေတာလားအသိဟောင်းပြောင်းလဲနေလို့ရှင်းတာနေတယ်လို့ပြောတာအသိဟောင်းမြင်တာပြောနေအဲ့တော့တစ်ချက်လေးတော့ပြီးသားမြင်ကြည့်စီချင်လိုက်တာယောဂီတွေတချို့မြင်ရပြီဒီထဲမှာအဲ့လိုရှင်းလင်းမြင်တဲ့ယောဂီတွေချက်လေး9ယောက်အောင်ပါအဲ့လိုတကောလုံးခြုံပြီးမြင်တဲ့ယောဂီပေါ့ဟိုနဲ့ကွက်မြင်တဲ့ယောဂီတွေတော့တော်တော်များများရှိပါလေအဲ့တော့တကွက်မြင်ပဲအဲ့ဒီကနေစတကောလုံးခြုံပြီးတော့မှမြင်ရတယ်မြင်လိုက်အဲ့ဒါအဆုံးဖြတ်ချက်ကြားသွားတာကဘာလဲမမြဲဘူးပြောတိုင်းမလားမမြဲဘူးဆိုတာတခြားလားပြောင်းလဲနေတာလားဘာနဲ့ဘာပြောင်းလဲနေတာလဲအတိတ်နဲ့အဟောင်းပြောင်းလဲပြောတိုင်းမလားအဟောင်းပြတ်သွားလိုက်အတိတ်ဖြစ်လာအဟောင်းပြတ်သွားလိုက်အတိတ်ဖြစ်လာအတိတ်ပဲယူဖြစ်တာလဲအာဟာရနဲ့ယူတယ်မရှင်းလိုက်အဲ့လိုသာလို့ဆိုဒုက္ခနာကိုရမာလည်းမဟုတ်သူလည်းမဟုတ်အစားထိုးနဲ့ရှင်းသားနေတာ။ဘာနဲ့ရှင်းသားနေတယ်။နေတဲ့။အစားထိုးပေးရတာဥစဉ်တစ်ခါတည်းဒီနေ့ဟဲနိုင်တော်မှာတော့အဲ့ဒီစိတ်သိမဖြစ်လာ။ဟိုညာနေလားမသိဘူး။ရန်ကုန်မှာခဏဖြစ်တယ်ဗျာ။ကြောက်မကျွေးတော့ရန်ကုန်တကား။ဒါပေမဲ့စားချင်တဲ့စိတ်သိမဖြစ်ဘူး။ညာနေတဲ့အခါလက်စားလေးဆုံးသွားမနဲ့ခင်းလေးအဲ့ဒီမှာတရားထိုင်ဖြောက်သွားဆုံးသွားဝင်းမှာတော့ကြည့်ကျွေးရတယ်နောက်တစ်နေ့စားကျွေးရတယ်ဒီနေ့ကျွေးလည်းမပြီးနေ့ကျွေးလည်းမပြီးအဲ့တော့ဘာလို့ကားလို့ရှိဖို့ပေးပါလည်းထဲပြီးတော့ဆယ်ရက်ကတခါတည်းဖြေထားလို့ရကောင်းပါပဲအဲ့လိုစက်ပေါ်လာခဏစားမှာအဲ့လိုဆိုမကောင်းလားအခုအဲ့လိုရလားကြည့်နေတိုင်းရှင်တာနေတိုင်းချေတခါတည်းလည်းမဟုတ်နှခါအမှသူယောဂီရတော်သေးတယ်အိမ်မှာနေ3ခါထည့်ရတယ်ခုနှခါလေးထည့်ရတယ်ဟုတ်လားညခင်အရေးထည့်ရတယ်ကြည့်ကိုနေတိုင်းထည့်တယ်ဒီကြတဲ့နေ့စိတ်ပြည့်စရာကြီးပြဦးဇင်းတော့စိတ်ပြည့်နေတိုင်းကျွေးရမွေးရကျွေးရမွေးရထဲရဖားထဲရပြူရပြင်းတည်းလည်းမဟုတ်ဘူးစိတ်ပြေဂျာတဲ့အခါဘောဆိုင်နဲ့မပြီးသေးဘူးအော်ယူပါပြီဟုတ်တယ်အမှန်လေးပြောတာအဲ့ဒါကိုယူရသေးတယ်အိမ်သာတွေ့တယ်အိမ်သာခံနေကြတော့ရံတွေ့တာပဲခန္ဓာနဲ့ရံတွေ့စားပြရသည်ဆောင်းပြရသည်ခန္ဓာဆောက်ချင်းချောက်ဟုတ်တယ်လေနေမသိလို့သာဖြစ်ချင်းပြချင်းနဲ့အစင်မသိလို့သာသူဟာငါသူကချောငါလာလုံးဟုတ်
တက်ကြုံခံရတဲ့ဘဝဟမ်ဘာခံရတာတော့ဘာကြုံခန္ဓာကြုံအဲ့ဒါကိလေသာနဲ့ကြားတဲ့ငါဘာလုပ်ပေးလာအောင်အရှေ့တောင်းလိုက်ပြီခန္ဓာကြုံကိလေသာကြုံအဲ့တော့ကြုံတော်မှလို့ခေါ်တာပေါ့ဟုတ်လားဘယ်သူတော့ရှေ့ဟာဘာတော့ကြုံတော်ရပါဗျာကြုံတော်မျိုးပါခင်ဗျာကြုံတော်မျိုးပါနေတိုင်းကျွေးရတာစိတ်ကြည်ချင်တယ်အဲ့ဒီကျွေးဖို့အတွက်လဲရှာတာမလွယ်ဘူးတက်တာဘူးရှာတာလူရင်းတို့ကတော့တော်တယ်မှနေပြီးကိုယ့်ကိုချက်စားသူများဘာပြောကိုယ့်ကိုချက်ရတာလူမချက်ကျွေးမှမရှိတယ်ဒီနေ့ကျွေးလဲမပြီးနေ့ကျွေးလဲမပြီးစိုက်တဲ့ညာထက်မှခန္ဓာဖြစ်နေတာပြောစမ်းပါတော့သမာဓိရှိအင်ကောင်းဆိုရင်အဲ့ဒါလိုမြင်လာခန္ဓာရဲ့ဖြစ်ချင်းပြည့်ချင်းကိုမြင်တယ်ပြတ်သွားလိုက်ဖြစ်လာလိုက်ပြတ်သွားလိုက်ဖြစ်လာလိုက်ပြတ်သွားလိုက်ချင်းကလည်းနောက်အပြက်ကြီးမြင်ပြက်ကြီးနေတာကပင်ကညာပြောကြအောင်ပါတော့စောနာတောင်းကဖြစ်လိုက်ပြက်လိုက်နေတာကဘာညာဥတရားဘယညာအခုအပြက်ကိုမြင်တာကဘာညာပြက်ညာစတဲ့ညာထက်လိုက်အမြင်တွက်လာတဲ့အခါပင်ကိုခန္ဓာတော့ရှိတဲ့အတိတ်သူပုံစံမပြောင်းလို့အဲ့ဒီနေပဲဒါပေမဲ့ညာထက်ရင်အမြင်ကြီးလို့ထင်ရတာပေါ့ညာထက်လာတဲ့အခါကျတော့အဲ့ဒီမှာတလာကြီးဖြစ်ဆိုကြည့်လိုက်ပြက်ပါဖြစ်ဆိုကြည့်လိုက်ပြက်ပါပြက်ပဲများခန္ဓာကဖြစ်စဉ်းစားမြန်လို့အဲ့ဒါပင်ကညာအဲ့ဒီချိန်ကကြတော့ပြက်နဲ့စဉ်းစားတတ်တဲ့ခန္ဓာအဲ့ဒီအပြက်ပြက်သွားပြီးနောက်ဆောင်ထူးပြီလေပြက်သွားပြီးလို့အဆမ်းမထူးတော့ရင်အဲ့ဒါကိုကြည့်ပြီးသေးလားအိုးသေတာများလွယ်လေးသေတာကလွယ်လေးပြက်သွားပြီးအဆမ်းမထူးတော့ဘူးသေတာပဲအဲ့လိုသေတာအိုးသေမဲ့ပြီးအဲ့ဒါကြည့်ပြီးခန္ဓာကိုဘာလို့လဲကြောက်ဘာဖြစ်လာလဲကြောက်လာတာကခန္ဓာကလားညာကလားညာကကြောက်မသိရင်သိအောင်လုပ်ပါအသိဝင်လာတယ်တေဖို့ကလွယ်လေးရဲ့အနိကလေးကမ္ဘာအနိကဆုံးသောအရာသိချင်းတဲ့ပြီးတဲ့ရာဘာမှရှိတေသွားပြီးအစားမထိုးရင်ကံကြီးအဲ့ဒါဟုတ်ကလားမဟုတ်လားကံကြီးအဲ့ချင်းအဲ့လိုပြောတော့ဘုရှင်းတာပေါ့ကိုယ်ပြက်လိုက်စားထုတ်လိုက်လို့လူဟုံးကြီးတော့လူဟာလို့ကြီးဖို့ရှင်းလာအဲ့ဒီပြက်သွားပြီးပြန်မဖြစ်လာတော့သွားပြီးကံရဲ့နေတယ်သွားပြီးကလေးနဲ့ဘာသုံးမရအောင်အာသုဘကောင်ဖြစ်ပြီမရှင်းလားအဲ့ဒါကြည့်ပြီးကြောက်သိမယ်ဆိုတာလွယ်လေးပဲပြက်သွားပြီးစမ်းထုတ်လို့သိတာပဲဟုတ်ဘွားကြီးကြောက်စရာပါအဲ့ဆိုမှထက်ပြက်ဖြစ်လာအိမ်မသိခင်လိအောင်တော့မှဒီလိုဖြစ်လာတာနော်ပါတယ်လေကြောက်လာတာပါလဲဆိုဘယညာပြီးခန္ဓာအပြစ်ပေးနေပေါင်းစုဥဒယဗျာပင်ကဘယပြီးလို့ရံလို့အန္တရာယ်လို့မြင်တာစောနာတော့ပြောသလိုပေါ့ခန္ဓာနေပြီးနေကြတဲ့အန္တရာယ်လေးမြင်လာတာဘာလို့ဒီခန္ဓာကြီးကယောဂတုံးယောဂခဲရွယ်အမြဲတမ်းယောဂတွေနဲ့တူလိုက်တာယောဂတွေဆိုနဘေးမှာစိတ်ခွက်နဲ့အမြဲတမ်းမုံထုတ်ရရောစိတ်ခွက်ရောချာဟုတ်အဲ့မှာစိတ်ခွက်နဲ့အမြဲတမ်းကူထားပြီးတူလည်းပဲအိမ်လေးမှာမိဖို့ဆောင်ရှိဘူးလားရှိပါဘူးပါလဲယောဂကိုကိုရှိပေါ်လာဟုတ်လားမဟုတ်လားတော့ကိုရှိပေါ်တယ်စိတ်ခွက်ယောဂတွေပဲအမြဲတမ်းပြုစုနေတယ်ချီတော့ရတယ်နဲ့သေတော့ရတယ်နဲ့နောက်ပြီးစားပြရတယ်သုံးပြတော့ပြရတယ်ဖုတ်ပြရတယ်ချော်ပြရတယ်ဘုတ်ပြရတယ်ရှင်ပြရတယ်ဟိုမှာယောဂတွေဆိုထားပြရထိုင်ပြရကူပြရမပြရဟာပြရအစစအရာမကြည့်စုရဘူးလားဘာဖြစ်နေလို့လဲယောဂဒီခန္ဓာကိုယ်ရဲ့လေယောဂနေပဲ
မြင်လာယောဂသိလို့မြင်လာတယ်အဲ့ဒီမှာယောဂသိလို့မြင်လာတဲ့အချိန်ကကြတော့အဲ့ဒီမှာဘာလဲအပြည့်မြင်လာတယ်ပေါ့ဗျာရှင်းပြဘာမြင်လာတယ်လဲပြည့်ပြီးအရင်တော့ကိုချစ်လို့မင်းလေးလေးနဲ့သူငါပြည့်တယ်ကိုပြောတယ်ဆိုငါဒီလိုပြောမလားဆိုပြေးငါဒီလိုပြောမလားဆိုပြောတယ်လို့မုန်းချစ်လို့ကွာကိုအမှန်တိုင်းပြောရင်ဘူးတော့မုန်းတယ်ဟုတ်တိုင်းဆိုမှလူခံခဲ့တဲ့တွေ့မကောင်းတဲ့လူမင်းမကောင်းဘူးလို့ပြောရင်နားပါတယ်ဘာလို့ဆိုအမှန်မသိချင်ဘူးသူအမှန်ကြီးလို့ထင်တာတော့ပြောတယ်လူအပြစ်ရှာပေးတယ်လူအပြစ်တင်တဲ့လူဆိုပါလားပြစ်ရှာပေးတဲ့လူမုန်းတာပဲခုကြတော့မဟုတ်ဘူးတရားများထူးဆန်းပုံကိုအပြစ်ကိုပြန်ရှာတတ်လာတာကိုအတိညာဘလောက်ရှင်းတယ်လဲဆိုကိုအပြစ်ဘလောက်ရှာနိုင်တယ်လဲအဲ့ဒီမှာဘူဒီလေးဘယ်တော့ကိုအတိညာဘလောက်ရှင်းတယ်လဲဆိုဘာနဲ့တိုင်းပြီးကြည့်ရမှာလဲကိုအပြစ်ကိုဘလောက်ရှာနိုင်တယ်လဲအပြစ်ကြီးပဲခန္ဓာဟောအပြစ်ဆိုတာတခြားမဟုတ်ပါဘူးကွာအာဒီနဝညာတခြားလားအာဒီနဝလိုက်အပြစ်ကြီးခန္ဓာမကောင်းတဲ့အပြစ်တွေကြီးလိုက်ကြည့်တာအရင်တော့ကောင်းတဲ့ထင်တဲ့ဟာပြောင်းတာလာသွားတယ်အဲ့ဒါနည်းနည်းသက်တာပါပဲနေရတာလွတ်လပ်တယ်လို့ထင်ရတစိမ့်ဆန်တဲ့အပြစ်နဲ့ကြည့်တယ်ပြောဆိုရင်ဘာလို့မကောင်းဘူးဒီခန္ဓာကိုယ်ရမကောင်းဘူးလို့သိလားအဲ့လိုလေးသိဖို့မနှဲလောက်ရတာဗျာအသိမှအမြင်မှတခြားလားသမာဓိဋ္ဌိလားပါသမာဓိဋ္ဌိလဲဝိပဿနာသမာဓိဋ္ဌိအခုဥတယဘယညာပင်ကညာပယညာအာဒီနဝခန္ဓာကိုယ်အပြည့်ပဲကြည့်တော်ကြရင်စိတ်ထဲမှာအဲ့ဒီမှာဖြစ်နေကြည့်နေတဲ့အချိန်ကကြတော့ဒုက္ခချင်းလာပါထင်လာတဲ့ဒုက္ခညာပြောင်းသွားတဲ့အချိန်အရှုခံဒီဖြစ်ချင်းပြချင်းပဲအရှုခံအာရုံကနော်အရှုညာဘက်ကပြောင်းသွားဘယ်လိုပြောင်းသွားသလဲဆိုဒုက္ခကြီးပဲဟောဘယ်လိုနားလည်သွားတာလဲဒုက္ခဆိုတာရိုးရိုးဒုက္ခလားဖြစ်ချင်းပြချင်းရှိတဲ့ဒုက္ခလားစီဝါရေးအရှင်မပြေတဲ့ဒုက္ခမျိုးမဟုတ်ဘူးချမ်းသာရေးနေမကောင်းတဲ့ဒုက္ခမျိုးမဟုတ်ဘူးခလောက်ထိုက်လို့ဆူးဆူးတဲ့ဒုက္ခမျိုးမဟုတ်ဘူးသာသမီအပြောရခက်လို့အဆူရခက်လို့ညီးနေရတဲ့ဒုက္ခပဲနေလို့တော့ငါဒုက္ခအဲ့ဒီဒုက္ခမျိုးပြောတာမဟုတ်ဘူးအဲ့ဒီဒုက္ခကဘာကတဒုက္ခလို့ခေါ်တယ်ဘာဒုက္ခချင်းရှားတဲ့ဒုက္ခဒီဒုက္ခကသဗ္ဗေသင်္ခါရဒုက္ခယတပညာယပတ္တိအထာနိဗ္ဗိန္တိဒုက္ခေဧသမေကောဝိသုဒ္ဓိယဖယားဟောတာသင်္ခါရဒုက္ခတဲ့ဘာဒုက္ခလဲသဗ္ဗေသင်္ခါရသဗ္ဗေခသိဥဒ္ဒောအလုံးစုံသောသင်္ခါရအကြောင်းလေးပါပြုပြင်သမျှသင်္ခါရတရားတို့သည်ဒုက္ခဆင်းရဲလေဆိုတာဣတိဣတို့ယတအကျင့်ခံနှင့်ပညာဝိပဿနာဉာဏ်ပညာဖြင့်ပတ္တိရှုတိဤဧသာဤသောဤသို့ရှုတိချင်းသည်နိဗ္ဗိန္တိသံဃာဝုစည်းရဲနဲ့ညီငွေတွေတော့ဤဧသာဤသောဤသို့ညီငွေလာခြင်းသည်ဝိတုဒ္ဓိရဲ့ဆင်ခြင်ခြင်းရဲ့မဲ့ကောင်းလမ်းကြောင်းစစ်ဖြစ်တယ်တမ္မာဒိဋ္ဌိဉာဏ်ရှိပါလားလို့ခန္ဓာပြင်းမြင်လာတာဘလောက်ပြင်းမြင်တယ်လဲဆိုဒုက္ခဖြစ်ချင်းပြည့်ချင်းမရှိတဲ့ဒုက္ခလားဖြစ်ချင်းပြည့်ချင်းရှိတဲ့ဒုက္ခလားဟဲ့အချင်းတော့ယင်းထဲမှာတိုက်လို့ပေါ်တဲ့ဟာကိုအဲ့တော့ဒုက္ခဘယ်ဘောအကနာခြင်းပေါ်လာတဲ့ဒုက္ခပဲရောပေါ်လာတဲ့ဒုက္ခပဲဖြစ်ပေါ်လာတဲ့ဒုက္ခပဲအကုန်ဒုက္ခပဲရှိသွားတာဒုက္ခပဲဘာလဲဆိုလို့ရှိရင်အရှုခံတော့တာပဲအရှုခံအာယုံကဖြစ်ပြပဲဟုတ်လားအရှုဉာဏ်ကပြောင်းသွားတာအရှုခံပြောင်းလာလားအရှုဉာဏ်ပြောင်းလာလားအရှုဉာဏ်ကပြောင်းသွားတာနှလုံးသွေးပြောင်းလို့ပြောင်းသွားတာပါဗျာပြောစမ်းရပါအရင်တော့ကတော့ဗာလဲဆိုဖြစ်ပြဆိုအနိစ္စလက္ခဏာကိုရှုနေတာအခုကျတော့အဲ့ဒီဖြစ်ချင်းပြည့်ချင်းကိုနှလုံးသွင်းမှုလေးပြောင်းလိုက်တာကဒုက္ခ
အပြည့်တွေရှာကြည့်တာဟုတ်ဗျပြည့်တွေရှာကြည့်တော့ဘာထင်လာတယ်လဲဒုက္ခလို့ထင်လာဒုက္ခပေါ်လေဒုက္ခလာလေဒုက္ခစားလေဒုက္ခအိလေဒုက္ခနေလေဒုက္ခထိုင်လေဒုက္ခပြောလေဒုက္ခဆိုလေဒုက္ခကျင်ကြီးကျင်ငယ်ဆုံးတာလေဒုက္ခအကုန်လုံးဒုက္ခဒုက္ခရှုမှပုံပြနေတာဗျပုံပြနေလာတရားထိုင်လို့အော်နေကျင်ငယ်ဆုံးလို့ချိန်လာထိုင်လာလေတစ်ခါထိုင်၄-၅-၆နာရီကိုပြခါပြန်လဲဆုံးချင်မှာပေါ့ဆုံးချင်လိုက်လို့လိုက်ဆက်ပြန်အခုပဲခုနကတော့ထိုင်ပေးဆိုပြီးထိုင်ပေးလို့ပဲအခုကထိုင်ပေးလို့မကြောက်ဘူးယူပေးအောင်လုပ်ပြန်ပြီပေါ်ပေးအောင်လုပ်ပြန်ပြီယူပေးမလားမယူပေးဘူးလားယူမယူပေးရှိချုပ်လိုက်ရောကနေနိုင်ဆက်လိုက်ချင်းချော်နေတယ်လို့ထင်တာခါတိုင်းမလို့အာနာဘဂဝသတယောက်ကနေရှေ့ကျိုးနဲ့တော့လက်ပြန်ကျိုးနဲ့တော့နောက်ကထားဆွဲပြီးလိုက်အဲ့တော့လည်းမကြည့်နဲ့လက်ကြည့်လည်းပြီးချပ်လိုက်လို့ပြောသလိုပါပဲစိုက်ခဲ့လက်ဟဲကောင်ပိုးစရာရှိများပိုးမလို့မပိုးဘူးလားမပိုးရင်တော့ငါရှိအောင်ပြီးယောဂနဲ့နိုင်ဆက်ကောင်းမလားမကောင်းလားချစ်စရာလားမုန်းစရာလားဘာလို့ချစ်နေတာလဲမမြင်လို့ဘာလို့ချစ်နေတာလဲသူချစ်စရာမဟုတ်ဘူးဗျာမြန်ရှင်းလိုက်နင်းလာအခုတို့တွေတဏှာခါလိုက်ဘာမှခေါင်းပြီးပြောနေတာအဲ့ဒါတဏှာဘူးယူဆိုင်ပေါ့ရှင်းနေတာဟုတ်လားခန္ဓာအကောင်လားဆိုးလားဆိုးပါဗျာဘုန်းကြီးပြောလို့ဆိုးတာလားတကယ်ဆိုးတာထိုင်ကြည့်မသိဘူးလားမတရားနာတဲ့ကတရားမပြမပါလို့ပြီးအဲ့ဒါလည်းစိတ်ကြည့်တော့တရားမပါလို့ပြီးဟောလို့အပြည့်မငြိလို့ပြေးတာဟုတ်လားနိုင်ကျလုံးလို့ကြည့်ဖို့ဒီအခုတရားထိုင်တာဘယ်နဲ့ရရှိလဲငါရွေးရှိတယ်ဘယ်နဲ့ချော်ရငါရရှိလို့ဝမ်းနေပါဆိုတရားတော်တိုးရှိလိုက်ပြီတကားကြီးနဲ့ဒီနေ့မှ6ရက်ပါဗျာမလောက်ရသေးပါဘူးဗျာဒီနေ့6ရက်ပြည့်9ရက်ပြည့်နေချင်းလို့ဝမ်းနေနေရတာ4ရက်ပဲဖြစ်စေချင်းသေးတယ်သူက6ရက်ဆိုတော့သွား9ရက်လုံးလုံးထိုင်ကြည့်တာအကောပါရဲ့လားချမ်းသာအောင်တွေ့ရလားဝမ်းသာစရာနေတဲ့စရာအောင်တွေ့ရလားဘာလို့မတွေ့တာလဲမရှိလို့တွေ့သလားတွေ့မလဲရှိမှမရှိတဲ့ဟာရှိတဲ့ဒီခန္ဓာအစုပ်လောက်တော့ချီထုတ်ထဲမှာရှိတာကဒုက္ခပဲရှိတယ်ဗျာဘာပဲရှိတယ်လဲဒုက္ခဆိုတာကောင်းသလားမကောင်းလားဒီခါထင်မကောင်းအဲ့ဒါမကောင်းဘူးလို့ပြောလို့တရားထင်တာတော့ခန္ဓာအကောင်းကြီးထင်တာမကောင်းဘူးလို့ထိုင်ကြည့်မှသိတာဟောချမ်းသာကြီးထင်တာမှာအမအလှကြီးထင်တာအချောကြီးထင်တာမန္တကြီးနဲ့ပန်းတပန်ပန်နဲ့ပျော်တပြုတ်ပြုံးနဲ့အဟိလို့ရှိလိုက်တယ်။ဘာလို့ကြည့်အခုလာထိုင်ကြည့်တော့ဘာတခုမှအကောင်းမရှိဘူးရှိသလားမရှိပါဘူး။ငါကအကောင်းမရှိဘူးအကောင်းမရှိရင်မရှိဘူးလို့ပဲသိရမှာပဲ။ဟုတ်သလားဟုတ်လားမကောင်းဆိုတာတခြားလားဒုက္ခလို့ပြောတာလေ။အမြဲတမ်းနိုင်စေအချိန်တိတ်ဒုက္ခပဲနေမှမကောင်းကျွေးထားတော့ကြီးစုမသိတဲ့ခန္ဓာစောင်းလို့ဆက်ရတယ်ဘယ်နှခါဆက်ဘူးလို့ခန္ဓာနဲ့ဘယ်နှခါရံတွေ့ဘူးလို့ရံတွေ့တော့မသိဘူးခန္ဓာနဲ့ရံတွေ့တိုင်းတက်တာလေဗျာခန္ဓာနဲ့ရံတွေ့တာမှကိလေသာပါမှာပြောဆိုင်ပါလို့
ကိလေသာပါမှလွတ်လွတ်လပ်လပ်နေရမှာသဘောပေါက်ပြီလားဟဲ့ကဲမပြီးသေးဘူးခဏခဏမှထပ်ပြောမှာကွာအချိန်ကုန်ခဲ့ပြီဒါဆိုရင်အနိစ္စခန္ဓာကတခြားလားအနိစ္စလားအနိစ္စရှိရင်ဉာဏ်ကဘယ်လိုပဲသိရမလဲအနိစ္စပဲသိရအနိစ္စရှိလို့အနိစ္စသိရင်တခြားလားပါမဒိဋ္ဌိလိုက်ပါသမာဓိဋ္ဌိပါလေဝိပဿနာသမာဓိဋ္ဌိခန္ဓာကဒုက္ခလို့ပေါ်ပြရင်ဉာဏ်ကလည်းဘယ်လိုပဲသိရမလဲဒုက္ခဟာဖြစ်ခြင်းပြည့်ခြင်းမရှိတဲ့ဒုက္ခလားဖြစ်ခြင်းပြည့်ခြင်းရှိတဲ့ဒုက္ခလားဒုက္ခလို့ပြောနေတာတခြားလားအဲ့ဒီဖြစ်ပြက်ကိုပြောနေတာလားဒါဆိုရင်ဖြစ်ပြက်ကိုအစဉ်အမြဲမြင်ပြီးပြီဆိုရင်အဲ့ဒီဟာဒုက္ခလို့သတ်မှတ်ပြီးတော့မှဒုက္ခလို့ပဲရှိပါဒုက္ခရှိရင်ဒုက္ခပဲသိရပါလိမ့်မယ်ဒုက္ခရှိရင်ဘာပဲသိမယ်ဒါဆိုဒုက္ခလို့ရှုပွားရမယ်နော်အဲ့ဒါကဘာလဲဆိုလက္ခဏာဒုက္ခပြောတယ်ဘာလို့လက္ခဏာဒုက္ခရှုမှမြင်နှိမ့်ရှင်းနေသည်ဆိုတာသဘောပေါ်လာတယ်အဲ့ဒါကျတော့သစ္စာဒုက္ခဖြစ်သွားတယ်ဘာဒုက္ခပါလဲသစ္စာဒုက္ခသစ္စာဒီခန္ဓာဘာသစ္စာအဲ့ဒါကိုသိနေတဲ့ဘာမာဒိဋ္ဌိကဘာသစ္စာသိလို့သိသောတာကသမုဒယသိသောတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာဒီလိုသစ္စာ၄ချက်တည်းနဲ့သိမှသာလင်းသံဃာဝတ်အတွင်းကလုတ်ကင်းမှဖြစ်တဲ့အတွက်မမိတ်မလျော့မဖို့မဆသောတတိတရားလက်ကင်ထားပြီးတော့ခန္ဓာအရှိကိုဉာဏ်အသိနဲ့တထထဲရှုကြည့်နိုင်ရဲ့အတွက်လက္ခဏာဉာဏ်ထင်နေရဲ့အတွက်သစ္စာဉာဏ်ထင်နေရဲ့အတွက်ထထတန်တန်တက်ကြွနိုးကြအာဘာတရားစိတ်ပါလက်ပါဆွဲမြဲကျင့်ကြကြိုးစားပွားများအားထုတ်နိုင်ကြပါစေကုန်သတည်း